မင်္ဂလာပါရှင်ဒီကနေ့ဟာအပြီပြဆိုင်ရာအမျိုးသမီးများနေ့ဖြစ်ပါတယ်မြန်မာနိုင်ငံရဲ့ဒီမိုကရေစီတိုက်ပွဲတွေအတွင်းမှာအမျိုးသမီးတွေကစိန်ခေါ်မှုတွေအခက်အခဲတွေကြားမှာကံဓာမျိုးစုံရရညာကနေတိုက်ပွဲဝင်နေကြပါတယ်ဒီလိုတိုက်ပွဲဝင်နေတဲ့အမျိုးသမီးတွေကိုလေးစားဂုဏ်ယူပါတယ်လို့ဒီနေရာကပြောပြပါစီရှင် ကဘာတဝမ်းမှာအမျိုးသမီးအခွင့်ရေးတောင်းဆိုလှုပ်ရှားမှုတွေကအားကောင်းနေပေမဲ့အမျိုးသမီးတွေဖြစ်တာကြောင့်နေရမပီးတာတွေခွဲခြားဆက်ဆံခံရတာတွေကလွန်ခဲ့တဲ့၃နှစ်အတွင်းမှာပြောင်းလဲမသွားဘူးလို့ကုလသမဂ္ဂက၂၀၂3ခုနှစ်လှိလာချက်တခုမှဖော်ပြပါဗယ်လူမှုတိုင်ဝင်းတွေတွင်မှာကြားမှအခြေခံဘလိတ်ခွဲခြားဆက်ဆံမှုတွေဟာနှစ်နဲ့ဆိုင်ဆိုင်အမြဲတမ်းနေပြီးဓာရီကိုတိုက်ဖြတ်ဖို့ဆိုရင်နောက်ထပ်၃နှစ်အတောကြာအခြေ in ယူရနိုင်တယ်ဆိုပြီး လူ quyền ရေလှရှားသူတွေကထောက်ပြတာတွေရှိပါတယ်။မြန်မာနိုင်ငံမှာလည်းဒီလိုအခြေအနေတွေကဖြတ်ကျော်နေရဇေပါ။ဒီကနေ့အမျိုးသမီးများနေ့ဒုသံဒုထော့ဆွေးနွေးပွဲမှာတော့ဒီလိုအခက်အခဲတွေကိုဖြတ်ကျော်နေတဲ့နိုင်ငံရဲ့အရေးကြီးတဲ့နေရာမှာပါဝင်နေကြတဲ့အမျိုးသမီးခေါင်းဆောင်တွေကိုဖိတ်ထားပါတယ်။ကျမတို့ရဲ့ဆွေးနွေးပွဲမှာလှူပေါင်းတိ Democratic Party တွဲဖက်အထွေထွေတွင်ရီမူဆီယမအနေနဲ့မွေ မြန်မာနိုင်ငံအမျိုးသမီးများအဖွဲ့ချုပ် WLB အထွေထွေတွင်မူဆီယမနန်းမှုမှုနဲ့လူမျိ <Okay. S 1> okay. ုးပေါင်းစုံအထွေထွေတပိတ်ကော်မတီ GSCN လုံမှုဆောင်ကော်မတီဥက္ကဌဆီယမအလင်နာတို့ကိုဖိတ်ခေါ်ထားပါတယ်မင်္ဂလာပါဆီယမတို့မင်္ဂလာပါရှင်ဟုတ်ကဲ့ပါရှင်ဟိုအခုလိုမျိုးပေါ်တော့မအားမလက်တဲးကြားထဲကနေပြီးတော့အချိန်ပေးပြီးလာရောက်ဆွေးနွေးပေးတဲ့အတွက်ဆီယမတို့ကိုကျေးဇူးတင်ပါတယ်ရှင်ဆိုတော့ပထမဆုံးဟိုမေကွန်လေးကျွန်မအစပြီးတော့မေးချင်ပါတယ် ဒီမေခွန်းကဆိုလို့ချင်းတော့မြန်မာပြည်ရဲ့ပေါ့ဒီမိုကရေစီအရေးအတွက်အမျိုးသမီးတွေကဘလို့ခေါင်းဆောင်မှုကဏ္ဍတွေမှာပါဝင်နေတယ်လေဆိုရဲမေခွန်းမှချင်းဒီမေခွန်းကတော့ဆရာမနန်းမှုမှုအရင်ဆုံးဆွေးနွေးပါအောင်ရှင် ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဖိကျပေးတဲ့အတွက်လည်းအများယဝမ်းသာတယ်ပေါ့နော်ဆိုတော့မြန်မာနိုင်ငံမှာဒီအမျိုးသမီးတွေကဒီမိုကရေစီလှှရှားမှုမှမလို့ပုံစံနဲ့ပ ਾਵ င်ခဲ့တယ်လေဆိုလို့ရှိရင်တော့ကျွန်မအနေနဲ့ဒီအမ်2017နောက်ပိုင်းမှာဘယ်မှာဟုတ်ဘဲနေဒီ2017မှတိုင်ခင်ပေါ့နော်မြန်မာနိုင်ငံမှာဒီမိုကရေစီရချင်ရဒီမိုကရေစီအပေါ်ထွန်းရေးကိစ္စတွေမှာအမျိုးသမီးတွေက တကယ်ဆုံးစွန်တမှန်းနေပါဝင်ခေတယ်လို့ပထမဦးဆုံးတော့ပြောချင်တယ်ပါနော်ဆိုတော့အဲ့ဒီဟာကကျွန်တော်တို့ပြန်ကြည့်တဲ့အချိန်မှာဆိုလို့ရှိရင်ဒီကြောင်သားဒီဟာပေါ့နော်ရေခင်း88ကိုပြောမလားဒါပေမဲ့အဲ့ဒီမတိုင်ခင်တည်းကလည်းဒါအမျိုးသမီးတွေကဟိုတကယ်ကြွားနေပါဝင်တယ်အောင်ကျွန်တော်တို့တွေးရတယ်ပေါ့ခု2013နောက်ပိုင်းမှဆလို့ရှိတော့ ပိုပြီးတော့အတဏ္ဏနိုင်ငံလောက်အတိုင်းသားနေ generation အာလောက်ပါတော့နော်ပါဝိန္ဒာတို့လည်းကျွန်မတို့တွေ့ရတယ်ဆိုတော့လူထုဒီဒီမိုကရေစီလှုပ်ရှားမှုလို့ပြောတဲ့အခါမှာအခမ်းကဏ္ဍပေါင်းဆောင်အနိဒီမှာပါဝိန္ဒာတို့ကျွန်မတို့တွေ့ရတယ်ဗောနော်တကယ်လို့ဒီစံဒါပ်ပြာဒာလူထုလှုပ်ရှားမှုတွေကဆာတကယ်ဒီဆုံဖြတ်ချက်ချမှတ်တဲ့နေရာနိုင်ငံရေးဦးဆောင်ဆွေးနွေးတဲ့နေရာနေမှာကဆာအမျိုးသမီးတွေကာဒါပါဝိန္ဒာလာတာကိုကျွန်မတို့သိရှိရပါတယ်ဗောဟုတ်ကဲ့ရှင် ဟုတ်ကဲ့ပါဆရာမ။အဆွေနှမလေး제주ပါရှင့်။ကျမနေနေမွေးဆိုလို့ရှင်လဲနိုင်ငံရေးမှာပါဝင်လာခဲ့တာက35နှစ်ကျော်လောက်ရှိနေပြီပေါ့နော်။ဆိုတော့ဆရာမရဲ့ဟိုတက်တန်းတ क्षा နိုင်ငံရေးမှာပေါ့နော်။အမျိုးသမီးတွေရဲ့ခေါင်းဆောင်မှုအခန်းကဏ္ဍတွေမှာလည်းဘယ်လိုမျိုးပြောင်းလဲလာကြသလဲပေါ့ရှင်။ဟုတ်ကဲ့။ကျမရဲ့နိုင်ငံရေးသက်တမ်းမှုမှာဆိုလို့ရှင်လေခုနကဆရာမနာမှုမှုပြောခဲ့သလိုပဲကျွန်မတို့အရေးအရင်ကတွန်လိုင်းကြီးများဖြစ်တယ်။နေကျတွန်လိုင်းဖြစ်စ်တွန်လိုင်းကဆက်ပြီးတော့အဲဒီနောက်ပိုင်းဆက်ရလာရှင်။ စနေ30ဒေါ်လာရေးနေဒီငွေစည်းတမ်းတူညီများရရှိတဲ့တော်လိုင်းရဲ့အက်စက်ဆတ်မှဆိုလို့ရေအမျိုးသမီးတွေကခဲတဲ့ငွေပေါင်ရခဲ့ရလဲဆိုတာကိုကျမတို့တွေ့ရပါတယ်88အပါဝယ်မှာဆိုတော့အခု2021လေဒေါ်လာရေးမှာထူးခြားအနေနဲ့ကျမသတိပြုမိတာကတော့အရင်အရင်တော့လိုင်းရေးများချက်ကိုအမျိုးသမီးတွရေပာဝယ်မှုကပုံငုံပြီးတော့နည်းနည်းရှာရှာပာဝန်လာတယ်ခေါင်းဆောင်မှုအပိုင်းမှာလည်းထူးထူးထက်မြက်တဲ့အမျိုးသမီးခေါင်းဆောင်တွေအများကြီးပေါ်ထွက်လာရဲဆိုတာကိုကျမတို့ဒီ โซเร่ก๋องสูดตุลุเว้ลีซาก๋องมวยอ่ะ splitext ได้ပါတယ်ဟုတ်ကဲ့ဒီအမျိုးသမီးတွေပါဝင်တဲ့နေရာမှာပေါ့เนาะก๋องส่งหมู่အပိုင်းမှာဟောก๋องส่งหมู่မဟုတ်တဲ့အပိုင်းညီမာလဲပေါင်နေတယ်ဆိုတော့ကိုယ်ဂျမတို့လေးလာသိရှိရပါတယ်ရှင်ဟုတ်ကဲ့ပါရှင်ဆီယမားအလင်နာရှင်ဟိုဆီယမားကဟိုအမျိုးသမီးလူငယ်ก๋องส่งလဲဖြစ်တယ်ပေါ့เนาะဆိုတော့လူငယ်တွေလူမျိုးစုတွေမှာဆိုလို့ရှင်ရောအမျိုးသမီးก๋องส่งหมู่အပိုင်းတွေကဘယ်လိုရှိပါတဲ့လဲရှင်ဟုတ် ကျမတို့ဟောပါတော့လူမျိုးစုတွေကိုပြန်ကြည့်လိုက်မယ်ဆိုရင် data အတိတ်တွေမှာဗောနောအမျိုးသမီးဒီကပါဝင်နေတယ်ဆိုတဲ့ဟာကိုအခုဒီမှာပါဝင်ဆွေးနွေးပြကြရဲဟောကျမနမ်မိုးမိုးလို့ကျမတို့နိမွေလို့မျိုးကိုကြည့်ခြင်းအပြင်လဲကျမတို့တွေ့နိုင်နေဗောနောအဲ့တော့ဒီ အခင်အချင်းတွေပေါ့နိုင်ငံရေးအခင်အချင်းအပြောင်းအလဲတွေမှာကျမတို့ကကန္ဓာအစုံကနေပြီးတော့ပတ်ဝင်ကြတယ်အခုမြင်တာだဆိုရင်ကျမတို့2020ဒီအာဏာသိမ်း ਨੇ နောက်အာဏာသိမ်းလိုက်ပြီဆိုတာ ਨੇ ဒေတာအ तीती ပေါ့เนาะရန်ကုန်လမ်းမတွေပုံမှားရောခုနကတော့တခြားမြို့ကြီးပြည်ကြီးတွေဖြစ်တဲ့မန္တလေးအေမုံရွာစတဲ့ အဲ့ဒါနေရာတွေမှာပါလာခဲ့ကြတာကလူငယ်ကောင်းဆောင်အမျိုးသမီးတွေဖြစ်တယ်။အဲမီဒီယာတွေဖော်ပြမှုတွေတတင်းတွေဖော်ပြမှုတွေကြောင်းလို့ဒါကျမတို့ကအပြန်ပြီးတော့ဗောနောအမျိုးသမီးပါဝင်မှုဆိုတဲ့အဟကြီးကို highlight မဖြစ်နေတာပဲရှိရတယ်။ဒါပေမဲ့တကယ်တမ်းပါဝင်ခဲ့ကြတာဥဆောင်ခဲ့ကြတာအမျိုးသမီးတွေဖြစ်တယ်လို့ဆွေးနွေးကြင်ပါတယ်။နောက်တစ်ခွက အဲ့လိုမျိုးမျိုးကြီးပြကြီးနေမဟုတ်ပဲနဲ့ဒေတာအတီးစီပေါ့နော်ကရင်နီဒဝဲအာကရင်အဲ့လိုမျိုးအဆရှိတဲ့ဒေတာတွေမှလည်းပဲបာဝင်ခဲ့ကြတာကအမျိုးသမီးတွေဖြစ်တယ်ပေါ့နော်ဒါက2021မှာကျွန်တော်ရရဲ့မြင်တာရက်បာဝင်ခဲ့ကြတဲ့အရှိတမ်းမှာအသက်ပြီးသွားရတဲ့အမျိုးသမီးတွေအကြောင်းကိုပြောတာဖြစ်တယ်ဟုတ်ကဲ့ပါရှင်ဆရာမကျေးဇူးပါရှင် ဆိုတော့လေကျမအခုထက်မေးမေးခွန်း ਆ ပေါ့နော်ဆရာမအတွောင်းစလုံးကိုမိချင်တာပါဆိုတော့ဟိုဒီလက်ရှိမှာဆိုလို့ရှင်ပေါ့နော်ဒီ NUG တို့ NCC တို့ပြီးတော့အရက်ဖက်အဖွဲ့ကြီးတွေပေါ့နော်ဆိုတော့ဒီလိုအကြီးကြီးရဲ့အဖွဲ့ကြီးတွေမှာဆိုလို့ရှင်ရင်အမျိုးသမီးတွေရဲ့បာဝင်မှုနှုန်းကဘယ်လိုပုံစံမျိုးတွေရှိနေလဲပြီးတော့တကယ်အမျိုးသမီးတွေပါဝင်တဲ့အခါမှာရောဒီလိုအမျိုးသမီးတွေရဲ့ပါဝင်မှုတွေကိုအလင်းနဲ့ထားတာမျိုးတွေရောကြုံရလားရှင်ဒီမိခွန်းပေါ့နော်ဆရာမအလင်းတာအရင်ဆုံးဆွေးနွေးပေးပါရှင်ဟုတ်ကဲ့ဟုတ် အဲ့တေ so, ာ့ကျမတို့ကဒီအဖွဲအစည်းတွေပေါ့နော်အဖွဲအစည်းတွေမှာရှိနေတဲ့အာနာတိဆောက်မှုအနေထားအပေါ်မှာကျမတို့အမျိုးသမီးတွေပါဝင်တဲ့အနေထားကဘယ်လိုအတိမတ်ပြုခန့်ရလဲလေးစားမှုခန့်ရလဲဆိုတဲ့ဟာအပေါ်မှာပြောင်းပြီးတော့ကြွားသွားပါတယ်ပေါ့နော်ခုနကတော့ပြောသွားတယ်ဥပမာ NUG လိုမျိုးအစိုးရအဖွဲ့မှဆိုရင်ကျမတို့ပြန်ကြည့်လိုက်မယ်ဆိုရင်တစ်ပတ်ကနေအမျိုးသမီးရာခိုင်နှုန်းတွေပါတယ်လို့ပြောနေပေမဲ့တို့ရဲ့တကယ်ဆုံးဖြတ်ချက်ချတဲ့အနေရတွေတကယ် နိုင်ငံကြီးဥဆောင်မှုယူရတဲ့ကန္ဓာတွေကကွေကြီးလိုမျိုးပြီးတော့ဒီ assign လို့မျိုးနေရာတွေမှာဆိုတော့ကျမတို့ကြီးကြီးလိုက်ပေါ့เนาะအမျိုးသမီးတွေရဲ့ကန်တာကိုကျမတို့ပါဝင်နေတဲ့အမျိုးသမီးတွေရဲ့送ပြပေးဆွေးနွေးနေတဲ့ဟာမျိုးတွေကိုဦးစားပေးခံရတာအတိမတ်ပြုခံရတာလေးစားမှုခံရတာပေါ့เนาะအဓိကအတိမတ်ပြုခြင်းနဲ့အာလေးစားခြင်းခံရတာကိုမတွေးရဘူး NUC C လိုမျိုးအခွင့်အရေးမှာဆိုရင်လည်းပဲကျမတို့ကအာဒီဘက်မှာဆိုရင်အမျိုးသမီးအဖွဲအစည်းတွေပါဝင်ဖို့ဆိုတော့ space ကိုကျမတို့တွန်းခဲကြရတယ်ပြီးတော့မှဒီဟာမှာအဖွဲအစည်းတိုင်းကနေပြီးတော့၃၀ရာခိုင်နှုန်းပါရ မယ်ဆိုတဲ့ဟာကိုတို့ရတို့ဒီ မူအ mm ားဖြင့်လက်ခံမှုအတွက်ကိုတွွန်းတွန့်တိုက်တိုက်ပြောခဲ့ကြရတဲ့အနေအထားမှာရှိခဲ့ရတယ်။အခုမူအားဖြင့်ဆာရွက်၁၀တန်းပေါ်မှာရေးထားပြန်ပြီဆိုတဲ့အနေအထားကနေပြီးတော့ပြန်ပြီးတော့လက်တွေ့အသုံးချမှုကဏ္ဍမှာကြတော့တို့တို့တချို့ဖွဲ့စည်းတွေမှာတော့အမျိုးသမီးတွေပါဝင်ဖို့အတွက်၃၀%ခန့်တော့ပါဖို့အတွက်ပေးထားချက် UNCC လိုမျိုးမှပေးထားချက်ကရှိပေမဲ့အဲ့ဒီအแทးမှပါနေတဲ့တစုတစ်ဖွဲ့ချင်းစီတိုင်းမှာတို့ရောပါဝင်ဖို့ဆိုရင်အចောင်းပြချက်တွေပေးတယ်ပေါ့နော်အမျိုးသမီးတွေပါဝင်ဖို့ကတော့အဆင်မပြေဘူး အမေမာကကျွရောအကြောင်းပြချက်ပေးရမယ်ကိစ္စမဟုတ်ဘူးပေါတော့ဒီဟာကပါဝင်ရမယ်ဆိုပါဝင်အောင်ဘလို့လုပ်ရမလဲဆိုတဲ့အဆင့်ကိုကျမတို့တွေးရမှာဖြစ်တယ်ပေါတော့ဟုတ်ကဲ့ဆရာမကျေးဇူးပါရှင်ဆိုတော့လေဟိုဆရာမအလီနာဆွေနွေတွားရတာပေါတော့ဒီ30000ခိုင်းတော့အမှုအားဖြစ်ရှိတယ်ဒါမဲ့တကယ်တကယ်ဟိုပါဝင်တဲ့အချိန်မှာတော့ဒီအမျိုးသမီးကဒီလောက်ရခိုင်းတော့လာမပါဝင်နိုင်ဘူးပေါ့အခုလက်ရှိမှာဆရာမတို့လည်းပါဝင်နေတာမျိုးတွေရှိတဲ့အခါကြတော့လေဟိုဆရာမနင်းနင်းမျိုးမြေချင်တာပါဒီမိကောင်ကဟိုဆရာမတို့ဆွေနွေတဲ့အခါမျိုးတွေမှာဆိုလို့ရှိရင်ရောဟို คือว่าဒီအမျိုးသမီးတွေຊ່ວຍຫນື້ແລັກຄໍາມາအမျိုးသမီးတွေကိုອະລິ່ນແນັດຖ້າລະမျိုးດີວໍຈົ່ງຍາລະຊິມາບະລູປົງຊັນမျိုးດີຊິແລບໍ່ດີຊິເອົາແກ່ດີປະທໍາອະສາໄປມາສືໂລຊິໃຫ້ເນາະຄຸນະກະເສຍມາເອລິນາບ້ຽວແກ່ດູເດລະເອအမျိုးသမီးດີແຍປາວິນຫມູ່ກໍໄລຖ້າບູບຽວສຸເກຍຫາດາດີຊ່ວຍຫນື້ແກ່ຈະຫາດາດີຊິບາແຕ່ວ່າຄູເລັດດ້ວຍອ່ໃສນະມາສືໂລຊິຕແກ່ແລດີမျိုးທະມီး ဒီသင်ရှိတယ်အမျိုးသမီးတွေဖြစ်တယ်ဆိုတော့အာမျိုးဖြစ်တဲ့တကြောင်မလို့ပေါ့เนาะအခု NCC ကောင်းစီမှာဆိုလို့ရှိရင်တော့ကျွန်မလ ీల တရှိရတလို့ဆိုလို့ရှိရင်တော့78ရခိုင်နှုံးပေါ့เนาะ78ရခိုင်နှုံးလောက်ပါတယ်ကောင်းစီတခုလုံးဒီ JCC ဒီအပဝင်ဆိုလို့ရှိရင်တော့30ရခိုင်နှုံးချော်ကြုံလောက်ပါဝင်လာရှိပါတယ်ဆိုတော့ဒီအပဝင်နဲ့အမျိုးသမီးတွေရဲ့ပါဝင်မှုနှုံးကိုကျွန်တော်တောင်းဆိုရတာ ਨੇ ထပ်တယ်ဟောပေါ့เนาะဒီမျိုးသမီးတွေကိုယ်တိုင်ကလည်းဒီရာဂိုင်နှုန်းမှာပါဝင်တာမျိုးမဟုတ်ရာဂိုင်နှုန်းအများပါဝင်တာမျိုးမဟုတ်ပဲနေကိုယ်ကိုယ်တိုင်ရစွမ်းဆောင်ရည်ကိုပြသနိုင်ကြဖို့ဆွေးနွေးကြဖို့လိုလေလို့ထင်ပါတယ်ဒါပေမဲ့အခုလက်ရှိအခြေအနေကတော့ကျွန်မမြင်တဲ့အားကတော့ဒီလူ့ဂျိုရအခက်အခဲအင်တာနက်အခက်အခဲဆားတဲ့အခြေအနေတွေကြောင့်ပေါ့เนาะကျွန်တော်တို့ NG ရို့ NCC ရို့ကပြောသွားပြင် NG အခြေအနေတော့ကျွန်မမပြောတတ်ဘူးပေါ့เนาะချုပ်ပြီးပြောရမယ်ဆိုလို့ရှိရင်တော့ဒီအမျိုးသမီးတွေရဘောင်မှူးကတစုံတရာအားကောင်းလာတာမျိုးတွေ့ရတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ ဒီမှာប៉ាវិនနေတဲ့មិត្តភក្តិកောင်းဆောင်នីយយាយឈੇឈីတဲ့ពីភេទកាលចောင်းဒီមិត្តភក្តិនីយស្រွေးនឹមမှုបေါ်មករទៅទាំងអលីណេថារឲងទៅចាំជួយឲបានဟုတ်កែရှင်អូសៀមមកជេសុបាရှင်អូសៀមណាមកមុមស៊ុនទៅបងရှင်សៀមមកយោបិលូញូធេមកតលេရှင်អូអមិត្តភក្តិរីប៉ាវិនမှုរីឲលីណេថាដ្លាប៉ោសៀមមកស៊ុននឹមမှုរីយោលីណេថារမျိုးរីឈីឡាសៀមមកយោប្លោកតៃណាទីប៉ាវិនលូយា โอเคเตซุหมายถึงไปได้สรุปดิเหมียวตะมี้တွေရဲ့ပါဝင်မှု ਨੇ ပတ်သက်လို့ရရှင်တော့ကျွန်တော်ကဒီကျွန်တော်အမ် classic ခင်းကျင်းဆိုလို့ချင်အခုဖော်တာကလည်းအရင်ကကောင်းပြန်ထောင်းလာတဲ့အဲ့ဒီအနိတာဖြစ်တယ်ပေါ့เนาะအဲ့တော့မြို့တမီးတွေရဲ့ပါဝင်မှုလို့ပြောတဲ့အခါမှာအာအမြင်ပေါ့เนาะအမြင်ດີအာတချို့လွဲမှားနေတာတော့ရှိတယ်တို့လို့ကျွန်တော်မြင်တယ်ပေါ့เนาะ ပါဝေမှုလို့ပြောတဲ့အခါမှာလို့ရှင်တကယ်ကိုဒီရလတ်ပေါ်မှာချေခံတဲ့ပါဝေမှုတွေဖြစ်ပေါ်လာတာပေါ့နော်ဆိုတော့အနိကရောပါဝေရင်ပြီးပြီဆိုတဲ့ဟာမျိုးတစ်ခုဒီအမျိုးသမီးတွေပါဝင်ဘလိုပုံစံနဲ့ပါဝေရမယ်ဘလိုမှန်တဲ့ချိမဲတို့တန်နေဘလိုထဲ့သွင်းစဉ်းစားမယ်ဒီလိုဒီအမျိုးသမီးတွေရတယ်လို့အတန်လို့ Concern တဲ့ကိုထဲ့သွင်းစဉ်းစားလိုက်ဖြင့်ထွက်ချီလာတဲ့ရလတ်တွေကဘလိုဖြစ်မယ်ဆိုတဲ့အဲ့လိုမျိုး ဒီအစင်လိုက်လောက်ရမယ့်ဟာလေးတွေမှာအားနေတယ်တော့ကျွန်မရောမြင်နေပါဗောနော်အဲ့တော့အမျိုးသမီးပါဝင်မှုလို့ပြောတဲ့အခါမှာ female ဗောနော်အမျိုးသမီးဆိုတဲ့လူကြီးပတာနေကလေးတာအမျိုးသမီးပါဝင်မှုလို့သွားပြောလို့မရဘူးအဲ့ကြောင့်မလို့ women meaningful participation လို့ပြောတဲ့အခါမှာ women political representative လို့ပြောတဲ့အခါမှာဆိုလို့ရှိရင်အမျိုးသမီးတိုင်းဒီအမျိုးသမီးတွေကို represent ဖြစ်တယ် female တိုင်းဗောနော် female တိုင်းကအမျိုးသမီးတွေ represent ဖြစ်တယ်ဆိုတော့အဲ့ဟာမျိုးမဟုတ်ဘူးဗောနော်အဲ့တော့ကျွန်မမြင်တာတော့ကျွန်မတို့ဒီ gender အဲဒီကွာတီပြောမလားကျန်တာ justice ပြောမလားအမျိုးသမီးတွေ women participation ကိုပြောမလားဆိုလို့ရှိရင်တော့အမြင်တွေလွဲမှားနေတယ်ရှိသေးတယ်တော့ကျွန်တော်မှင့်တယ်ပေါ့နော်နောက်တစ်ခုကအမျိုးသမီးတွေပါဝင်မှုလို့ပြောတဲ့အခါမှာဆိုလို့ရှိရင်သူတစ်ဖြစ်အယူဆတယ်အောင်မလို့ဖြစ်လဲဆိုလို့ရှိရင်ဒီအမျိုးသမီးတွေပါတာဒီ okay အဓိကကတော့ကျန်တာ cases လာတော့မယ်ဆိုလို့ရှိရင်ဒီ cases တွေကိုဆွေးနွေးနိုင်ဖို့ အပညာရေးကိစ္စကလေးပညာရေးကိစ္စဆိုနေဒီမျိုးသမီးတွေဆိုရင်နှေးဖို့တော့အချာမအခြေပြုအံဖတ်မှုကိစ္စလေးကိုဆွေးနွေးဖို့ဒီမျိုးသမီးတွေဆိုတဲ့ဟာမျိုးပေါ့အဲ့တော့ဘောင်ခတ်ထားတာပေါ့နော်တကယ်တကယ်ကအဓိကဒီကျွန်တော်တို့မျိုးသမီးတွေပါဝင်မှုလို့ပြောတဲ့အခါမှာ meaning full အဓိပ္ပာယ်ပြည့်ဝတဲ့ပါဝင်မှုကျွန်တော်တို့ဆိုလိုတာဖြစ်တယ်နိုင်ငံရေးရပ်ကိုစာပြုမှုကိုကျွန်တော်တို့ပြောတာဖြစ်တယ်ဒီအမျိုးသမီးတွေကဒီစန္ဒာကိစ္စညရေးကိစ္စဒီကိုဆွေးနွေးဖို့မှာဟုတ်ဘူးဗျာနုစွေးဖို့ပဲမှာဟုတ်ဘူးပေါ့ဆိုတော့အဓိကတော့စန္ဒာကိစ္စဒီကလေးပညာရေးကိစ္စနဲ့နိုင်ငံရေးနဲ့သက်ဆိုင်တာပဲဒါပေမဲ့ကန့်ထားတာပေါ့ nota ke da ke ya yee jee de hwa ni song phya cha cha mat de niya lo myo bo ma tha ba do federal bi thong su ta kaysa swei noi do mae so lo shin da amyo thami ni ne ma sai de lo phin nei de kaysa myo lo long chong yee kaysa swei noi do mae so ye amyo thami ni deit ma sai lo de kaysa myo lo phwae si pon kaysa swei noi ni amyo thami ni ma tet sai bo so de ha myo ni bo no a lo ai ni ha de ne patat pi lo khu di phawarna အာဂျီဆိုးနေတဲ့နေသားမှာကျန်တာနေပတ်သက်တာအမျိုးသမီးပါဝင်မှုနဲ့ပတ်သက်တာပြီးတော့လွဲမားနေတဲ့ယူဆချက်မှူတွေကတော့ရှိနေဆဲဖြစ်တယ်တို့တို့ဂျမအနေနဲ့တော့မြင်နေပေါ့နော်ဟုတ်ကဲ့အခုလိုပြေစုံလေးဆွေးနွေးပေးတာအကျဉ်းချုပ်တင်ပါတယ်ရှင်တွေ့လိခုနဆမရဲ့ဆွေးနွေးမှုမှာလဲပါတယ်ဗောနော်ဒီအမြင်လွဲမှားမှုတွေရှိတယ်ဆိုတဲ့အခါကြောင့်ကျွန်မအားလုံး ਨੇ ချိတ်ဆက်ပြီးတော့လေဟိုဆမအလီနာကိုမေးချင်တာဗောနော်ဟိုဆမလီနာ ਨੇ ကျွန်တော်တို့ဆွေးနွေးတဲ့အချိန်တုန်းကဆိုလို့ရှင်အဲ့လို feminist တိ ist, uh, Jane, life, are, ု့ gender တို့အဲ့လိုမျိုးတွေပြောလိုက်တာ ਨੇ ဆိုဟိုအမျိုးသမီးအကြီးတို့အမျိုးသမီးအချောင်းပဲပြောနေတာဆိုပြီးတော့မြင်ကြတာ၄ရှိတယ်ဗောနော်ဆိုတော့အခါကျတော့အဲ့လိုအမြင်တွေကိုဟိုကြော်ခြင်းနေဗောအဲ့လိုမျိုးပြောထားလဲရှိတော့လေအဲ့ဒီအကြောင်းလေးလဲဆမအလင်နာထပ်ပြီးတော့ပြည့်ပြည့်စုံနေဆွေးနွေးပါအောင်ရှင်ဟုတ်အဲ့တော့ကျွန်တော်တို့ခုနကတော့ဗောနော် gender အကြီးတို့ဟို gender တန်းတူညီမျှမှုတို့ feminist အဲလို့ပြောလိုက်ပြီဆိုရင်လူတွေကပြည့်ပြည့်ညီညာကဒါကအမျိုးသမီးပါဝင်မှုကိုပြောတာ အာဒီဟာဒီခုနကတော့လူမျိုး gender လို့ပြောလိုက်ရင်မိမမတွေ၃၀ရာခိုင်နှုန်းပအဝင်ရီကိုပြောနေကြတယ်ဆိုတော့ဟာကိုကျမတို့ကပြဟိုတွားသွားပြီးတော့အဲ့ဒါ ਨੇ တွားကတ်လိုက်တယ်ပေါ့နော်တကယ်တမ်းကျတော့ကျမတို့က feminist လို့ပြောပြီးဆိုရင်ဒါကကျမတို့ရဲ့ဒန်နူညီမမှုပေါ့နော်ဒန်နူညီမမှု gender ဒန်နူညီမမှုလို့ပြောပြီးဆိုရင်လည်းပဲကျမတို့က ဒီတဲမှာပါနေတဲ့ကျွန်တော်တို့ဒီမိုကရေစီတွားကျင်နေအဲဖက်ဒရယ်ကိုတွားကျင်နေဆိုတဲ့အခါမှာအားလုံးပါဝင်ရမယ်တန်းတူညီမျှမှုရှိရမယ်ပြီးတော့မှအအမြင့်ဆုံးပေါ့နော်အမြင့်ဆုံးဖြူထောက်မောင်းဆောင်ကိုစဉ်းစားထားတဲ့အခင်းအကျင်းပေါ့နော်ဒီလူအတိုက်ဝံတိဆောက်လိုက်တဲ့နိုင်ငံကြီးအခင်းအကျင်းဆိုရှယ်တီလူအတိုက်အဝံကအားလုံးအတွက်ဖြစ်ထားတဲ့လူအတိုက်ဝံဖြစ်ရမယ်ပေါ့နော်ဒီမှာရှိတဲ့ရာခိုင်နှုန်းမှအမျိုးသားတွေကပဲတွေးကြပြောကြ ပါရဆိုတဲ့ပုံစံမျိုးဖြစ်ပြီးဆိုရင်ကျမတို့ကဟိုလူခွင့်ရေးလို့ပြောပြီးလူတန်းညူညီများမှုအားလုံးပါဝင်ရေးလို့ပြောပြီးတော့အငြင်းကြံနေခဲ့တာကခုနကလိုမျိုးအမျိုးသမီးတွေနဲ့တခြားသော gender တွေပေါ့နော် LGBT ဆိုတဲ့အကုန်လုံးကကျမတို့အငြင်းဒီနိုင်ငံရေးစဉ်စားချက်တွေတိဆောက်ရေးစဉ်စားချက်တွေမှာဖက်ချင်ခံခဲ့ရတာဖြစ်တဲ့အတွက်ねကျမတို့က gender တန်းညူညီများရေးတို့ permission တို့တန်ပြောရ ခတ်ပြောလာရတာဖြစ်တယ်ပေါ့။အဲ့ဒီဟာရဲ့တကယ်အနှစ်သာရစင်စစ်ချက်ကလည်းပဲဗာလဲဆိုတော့ကျမတို့လိုချင်တဲ့တဲ့ညူညီများဖြစ်ရတဲ့ညူညီများလို့ဖြစ်ရင်ဘသူ့ကိုမှကျမတို့ခွဲခြားဆက်ဆံနေတဲ့တဲ့ညူညီများမှုကဆိုလိုလိုချင်တာမဟုတ်ဘူးလေ။ကျမတို့လူမျိုးကြီးအရာခွဲခြားဆက်ဆံတာဗာသာကြီးအရာခွဲခြားဆက်ဆံတာမျိုးမကြိုက်တဲ့လူမျိုးဂျန်တာအပေါ်မှာအခြေခံပြီးတော့ခွဲခြားဆက်ဆံတဲ့ဟာလူမျိုးကိုလည်းပဲကျမတို့ကဒါကိုလက်တင်ခံနေလို့မရဘူး။ဒါ၄ကိုကြော်ရမယ်ဆိုတဲ့အခင်အကျင်းကိုကျမတို့ကပြောနေကြတာဖြစ်တယ်ပေါ့နော်။ နောက်တစ်ချက်ကကျမတို့ကအမြဲတမ်းဒီ gender dance ညမြားရေး gender dance ညမြားရေးပြောတဲ့အခါမှာတစ်ဖက်ကကြတော့အာမြတ်တော်အဖြစ်နိုင်ငံရေးတမားတွေပေါ့နော်အမျိုးသားနိုင်ငံရေးတမားတွေကကျမတို့ကအမျိုးသားတွေကိုပဲဝေဖန်တိုက်ခိုက်နေတော့သူများဆိုပြီးတော့မြင်တတ်ကြတယ်ပေါ့တကယ်တမ်းကြတော့ကျမတို့ကဟိုလူအတိုက်ဝံတွေမှ ခွဲခြားဆက်ဆံခံရတဲ့လူတွေအဲအငြင်းနဲ့ဖယ်ကျဉ်ခံရတဲ့လူတွေအကျောင်းပြောတဲ့အခါမှာ gender issue ကိုဣလိုက်မယ်ဆိုရင်ခွဲခြားဆက်ဆံခံရတာကရောယောက်ျားမာရောမိန်းမမာရောတော့ရှိတယ်ပေါ့နော်ဒါပေမဲ့အမျိုးသားတွေကလည်းပဲသူတို့ခွဲခြားဆက်ဆံခံရတော့ယောက်ျားတွေကတက်တိရှိရမယ်၊ဗာဖြစ်ရမယ်၊ညာဖြစ်ရမယ်ဆိုတော့ပေါင်တွေထဲမှာရှိပေမဲ့ညာတော့အချင်းတုံရတာမိန်းမတွေကပို့ပြီးတော့နိုင်ငံရေးအချင်းအလုပ်ကန်ခွင့်လန်းအချင်းကျမတို့ရဲ့လူအတိုက်ဝမ်းမှာအကုန်လုံးခွဲခြားခံရတဲ့အခါမှာ အဲ့ဒီအကြောင်းတွေများများပြောဖြစ်တယ်ပေါ့နော်။အဲ့ဒီအကြောင်းတွေများများပြောကြရတာကတကယ်ဖြစ်နေတဲ့အကြောင်းရင်းမဟုတ်လို့လေ။အဲ့ဒီအကြောင်းရင်းကိုပြောတဲ့အခါမှာတချို့ကြတော့လည်းပဲတို့ရောကဒါ၄ကိုပဲပြည်တင်ဝေဖန်ပြောနေတော့ဆိုရဲဟာမျိုးကိုမြင်ပြီးတော့ gender အကြောင်းဆိုမပြောချင်တော့ဘူးဆိုတော့အဲနိုင်ငံရေးသမားတွေလည်းရှိတယ်ပေါ့နော်။ဒါကတော့တို့ရောကလက်ရှိအရှိတရားကိုတတိရှိရှိယင်ဆိုင်ရဲတာလို့မြင်တယ်။တို့ရောကလက်ရှိအရှိတရားကိုတတိရှိရှိယင်ဆိုင်ရဲရမယ်ပေါ့နော်။အမှားကိုအမှားလို့မြင်ပြီးတော့တို့ရောကပြင်ပြင်ရမယ်ပေါ့နော်။ gender အရေးဒီအာလုံးနဲ့သက်ဆိုင်တဲ့အရေး minutes အရေးဒီအလုံနဲ့တက်ဆိုင်နေတဲ့အရေးဖြစ်တယ်ဆိုတော့ဟာကူတို့ရတို့လက်ခံဖို့အရေးကြီးရယ်လို့ဆွေးနွေးကြပါတယ်။ဟုတ်ကဲ့ပါအခုလိုဆွေးနွေးပြတာကျေကျေတမတယ်ရှင်။ ဒီရနက်တစ်ဆက်ပြီးတော့အမျိုးသမီးအကြောင်းနေပြောတော့လေအာဒီဒီမိမကတော့နမ်းမမှုမင်းချင်တာပါရှင့်ဟိုဆင်းမတို့အဖွဲ့ဆိုလို့ရှိရင်ဗောနောဒီပဲလူ MP ကအမျိုးသမီးအဖွဲ့အစည်းဖြစ်တယ်ဗောနောဆိုတော့ဟိုဆင်းမတို့အဖွဲ့ဟိုမိန်းကလေးအဖွဲ့ဆိုပြီးတော့နိုင်ငံရေးရအတိမတ်ပြုမခံရတာရှိရဲဆိုပြီးတော့အဲ့လိုမျိုးတွေလည်းပြောတာအကြားလို့ပါဆင်းမအဲ့ဒါနဲ့ပတ်သက်ပြီးတော့ဆင်းမကဘာမှန်းဆွေးနွေးနိုင်မှာလည်းမတည်ဘူးရှင့်အာဟုတ်ကဲ့ပါဆိုတော့အဲ့ဒါတည်းကအမှန်ပဲဗောနောအ အဲ့တမဲ့လို့မြို့သမီးများဖွဲ့ချုပ်ပြပနိုင်ငံဆိုလို့ရှင်တာစတင်ဖွဲ့စည်းတည်ထောင်ရဲ့ကဒါမြို့သမီးခွင့်ရကျန်တာတန်တူရကျန်တာတတရားမျှတရငင်းချမ်းရပေါ့เนาะဖော်လီဒက်မိုကရေစီတည်ထောင်စုပေါ်သူရဆိုတော့ဒါအဲ့လိုကိုရည်ရွယ်ပြီးတော့ဖွဲ့စည်းတည်ထောင်ဖာလေမြို့သမီးဖွဲ့ဖွဲ့စည်းဖွဲ့ပြည့်တယ်ပေါ့เนาะဆိုတော့မြို့သမီးအာအရေးရကိစ္စတွေပေါ့ယမြို့သမီးနိုင်ငံရဖွဲ့စည်းဆိုပြီးတော့လဲဒီနှစ်ထောင့်နှစ်ကလည်းကအဲ့လိုပေါ့เนาะဟိုဒီထုတ်ဖော်ပြောဆိုခြင်းညာရတဲ့ညီထားရရှိတာပေါ့လေ အဲ့တော့ဒါအတွေ့အဖွဲအဖွဲရဲ့အတွေ့ကြုံဆိုလို့ရှင်တာ95နည်းရလာမယ်ဒီစင်ပါမှာဆိုလို့ရှင်တော့ပြေတော့မယ်ဗောနော်ဒါပေမဲ့ဒီနေ့ဒီချိန်ခီကကျမတို့ဒါကျမတို့မျိုးသမီးများအဖွဲချုပ်ပြမနိုင်ငံအနည်းမှမဟုတ်ပါဘူးတခြားမျိုးသမီးအဖွဲစည်းတွေလဲရှိမှာပဲဒါပေမဲ့လေဒီအဲ့လိုမျိုးသမီးအဖွဲစည်းကိုတကယ်နိုင်ငံရေးအင်းအစုတရတ်လို့မျိုးအင်းနိုင်ငံရေးအဖွဲစည်းလို့မျိုးမြင်တာဒီမှာပြုတာတွေရတော့တကယ်ကိုအားနေတယ်ဗောနော်ဆိုတော့ကျမတို့ အာအရင် re, e ေ ka, Take, uh, uh, de, ma, so ာဆ si ိုးလုရှင်လေကျမတို့ဒီဝမ်ဘီနီနီဆိုးလုရှင်ရေအာဒီဒေါ်လာရေးအရင်အရင်ယင်ခရေကဘောနော်ညူဒေါ်လာရေးမတိုင်းခင်ခရေကယင်ယင်ခရေကတကယ်ဟိုဟာနိုင်ငံရေးပလက်ဖောင်းတွေနိုင်ငံရေးဆွေနှွေးမှုတွေမှာကျမတို့ပါဝင်ခဲ့တာတွေရှိတယ်စီယုံးရေးတွေလို့ဆောင်ခဲ့တာတွေရှိတယ်ဒါပေမဲ့ဒီမှာပြုမှုတွေကတော့ အာမရှိနေတဲ့အနေထားဖြစ်တယ်ပေါ့နော်ဆိုတော့ဟိုညောဆလို့ရှိရင်ဒါအာတို့ဒီကျွန်မတို့ဆွေမျိုးပြဖို့ဘာငယ်မုသမီတွေပါဝေးရေးကဲစားတော့နိုင်ငံရေးမှာမုသမီတွေပါဝေးရေးကဲစားတော့ဘာလို့ပြောဆိုလို့ရှိရတယ်ဟိုနားကိုမထုံချင်းတော့ပဲနဲ့ထွက်ထွက်သွားတဲ့လူတွေအဲ့လိုပေါ့နော်ဟိုအဲ့လိုဟိုဘလို့မတော့တိခါတိခါမတော့တုံမဆယ်နိုင်တော့ပဲနဲ့အဲ့လိုနားမထုံဘူးတော့လိုက် delete ဟာအတားတွေလည်းရှိတယ်ပေါ့ဒီဆိုတော့ဒီနေ့ဒီချိန်အထိကလည်းအာအခက်အခဲတွေအများကြီးရှိတယ်ဆိုတော့ကျွန်မတို့ဒါဘလောက်ပဲ မေတ္တာမီးတွေနိုင်ငံကြီးဟာမေတ္တာမီးတွေအတိတ်တည်းပြပြောပါဝရရမယ်လုံလုံလောက်လောက်ကိုစားပြမှုလုံလုံလောက်လောက်နဲ့ပါဝင်ရမယ်လို့ကျွန်မတို့တွေဘလောက်ပဲအာပြောပြောဘလောက်ပဲတိုက်တိုးနှိုးဆော်မှုတွေလုံလုံဘလောက်ပဲလုံလုံကျွန်မတို့တွေကိုယ်တိုင်းငလဲဘလောက်ပဲလုံလုံပုံတော်ဆိုတော့တီမပြုတ်ချင်းတွေရတော့အာအရှက်ကြီးခံနေရတဲ့အနေသားမျိုးတော့မဟုတ်ဘူးပုံတော်ဆိုတော့စနတ်လုံးမျိုးပဲဟုတ်တယ်ကျွန်မတို့ငြင်လိုက်လို့ရှိရင်တော့အာဒီအဒီလူတွေကကြံတာကိစ္စကိုလာပြောတော့မေး30000ခိုင်နှုန်းကလာပြောမေးလူတွေဆိုတော့ဟာမျိုးပဲပုံတော် โอเคအခုလိုဆွေးနွေးနေပြီလာကျေးဇူးတင်ပါတယ်ရှင်ဆမနည်းနည်းဟိုပြီးနေတာပါရှင်ဆီမတို့ပါတီတွေဘတ်တင်มาဆိုလို့ရှင်အမြဲတမ်းခေါင်းဆောင်မှုတွေအရပါเนาะဟိုเนးတယ်ဆိုပြီးတော့လည်း جماعه တို့ဒီဒီတွေ့ရတယ်ဗောနောဆိုတော့အမြဲတမ်းခေါင်းဆောင်เนးတာတွေကဘာတွေစိန်ခေါ်မှုတွေရှိနိုင်တယ်လဲမသိဘူးရှင်โอเคနိုင်ငံရေးပါတီတွေမှာအမြဲတမ်းခေါင်းဆောင်တွေเนးတာကတော့လက်တွေ့အခြေအနေပဲဖြစ်ပါတယ် جماعه တို့ပါတီမှာတော့ဒီမိုကရက်တစ်ပါတီမှာတော့အမြဲတမ်းခေါင်းဆောင်ကတစုံတရာတိုက်တာတွေရှိပါတယ်ဒါပေမဲ့ ဒီပါတီဘန်းကိုပါတီအကုန်လုံးချုပ်ပြီးတော့ပြောမှာဆိုလို့ရှင်တော့နည်းရဲ့ဆိုရဲ့ခါမျိုးတော့ကျွန်တော်တွေ့ရပါတယ်ဆိုတော့ကျွန်မနေ့ဇက်တဲ့ပေါ့နော်ဒီ new dollar income လဲထဲထဲဝင်ဆောင်ရဲ့နေတယ်အမျိုးသမီးကောင်းဆောင်ပြာကကျွန်မ့ကိုဗာပြောလဲဆိုလို့ရှင်တူတော့နိုင်ငံကြီးလုပ်တယ်ဆိုလို့ရှင်နဲ့တက်ကြွလှူရှားတူပဲလုပ်မယ်လေကျွန်မလို့တော့နိုင်ငံကြီးအဲပါတီမှာနိုင်ငံတမအဖြစ်နဲ့ तू မလုပ်ချင်ဘူးလို့ပြောတယ်ဆိုတော့သူ့ရဲ့အဲစကားကိုတော့ကျွန်မတော်တော်လေးတော့စဉ်းစားကြည်အရောဖြစ်တယ်ပေါ့နော် ဆိုတော့သူเนี่ยสุริยជីได้ครั้งจ้ะบาเลยสรุปจ๊ะพวกเราดูดีနိုင်ငံนี้ปาร์ตี้มาဝင်ไปหลุดเนี่ยအမျိုးသမီးดิอณีเนี่ยสรุปရှင်เฉฉณีหมายไปได้เนาะแต่ครั้งจ้ะรอยงกันในเคสนี้เลยอายရှိดิနိုင်ငံนี้โกซอกฉบีลงอย่างดุဖြစ်ดิจ๊ะสรุปရှင်35เนจ่อไปปี้ปอเนาะดีนี่ดีเฉยๆနိုင်ငံนี้โกหลุดเนี่ยเซဖြစ်တယ်สรุปแต่ครั้งจ้ะรอไอ้มาหลังแต่ครั้งจ้ะรอနိုင်ငံปาร์ตี้เยปอเนาะနိုင်ငံยีมูวาฑาดิเนาะตะเกะอะเคาต์แผ่สองหมู่ดิวาตองยั่วตองค้านภายไล่ရှိดิสรุป အဲ့ဒါ၄ကိုကျွန်မအမြင်ကဆိုလို့ရှိရင်တကယ်ကိုနိုင်ငံကိုကောင်းစေခြင်းတည်းဆိုလို့ရှိရင်ပဲနေရာလာဖြစ်ဖြစ်လုပ်နိုင်ကြ ው တော့လိုတယ်။တိုးတော်လဲထက်တဲ့ငွေပို့ပြီးတော့လုပ်နိုင်ကြရင်တော့ကောင်းလိမ့်မယ်လို့ကျွန်မကတော့ယူဆရတယ်။ဘာကြောင့်လဲဆိုရက်ခါကြတော့နိုင်ငံကိုတကယ်ပြောင်းလဲခြင်းရိုးရှိနိုင်ငံကိုပြောင်းလဲနိုင်တဲ့နိုင်ငံအနာရှိဖို့လိုပါတယ်။ဘာကြောင့်လဲဆိုရက်ခါကြဒီအမျိုးသမီးတွေကကျွန်မရဲ့ယုံကြည်မှုရာဆိုလို့ရှိရင်အိက္စ ရက်တွေကိုချင့်ချင်နဲ့ထောင်ရက်တဲ့နေရာမှာအမျိုးသားရဲ့ပို့ပြီးတော့ရည်လေးကောင်းကောင်းနဲ့စဉ်းစားချင့်နိုင်မှုစိတ်ရှိနိုင်မှုတော့ပို့ပြီးတော့စဉ်းစားဆောင်ရနိုင်ကြလို့ကျွန်မကမြင်နေတယ်သို့တော်လဲပဲလက်တွေ့အခြေအနေမှာတော့ကျွန်ောက်နိုင်ငံမှာကြတော့ဒီအမျိုးသမီးအများစုကဘောနော်မိသားစုရဲ့တာဝန်များပြားမှုတွေအချိန်မပေးနိုင်မှုတွေနောက်တစ်ခါကြတော့ဟိုကျွန်တော်တို့ရဲ့မြို့ခလာဒုံနှန်းဆင်လာမှာကဒီဒုတိယဒန်းစားလူလူကိုလူစားကြတဲ့ကိစ္စမျိုးကြီးလည်းရှိကြတာဒီကျွန်မတွေ့ရပါတယ် เน่บ่เนาะดิอมิวตานี่ก็ชีก็ถั่วลู่เราก็นอกก็นี่วินยาไปมั้ยทักกู่ไปมั้ยสุดเลยบางหมู่เลยอัญญาကြီး쫓ရတဲ့အခါကျတော့အဲ့ဒါတွေเบဖြစ်နိုင်မှုတော့หลူเลยဖြစ်มาတယ် ဟုတ်ကဲ့ဆရာမ제주တင်ပါတယ်ရှင်။ဆိုတော့ကျွန်မလေဒီမိကုံးကတော့ဆရာမတော့အောင်ဆုံးကိုဖြည့်စီနေတာပါ။အခုရင်ဆုံးကတော့ဆရာမအလင်နာစာဖြည့်ပေးပါနော်။အာဒီအတိုက်ခံလုပ်နေတဲ့ကောင်းဆောင်တော်တော်များများပါပေါ့နော်။သူတို့တွေကပြောတဲ့ဟာတွေယူဆိုရင်ပေါ့နော်။အာဒီမိုကရေစီကအရင်အာပြီးပါရင်ကျမဒန်းတူကြီးကအနောက်ဆိုပြီးတော့အဲအဲ့လိုမျိုးတွေပြောတာတွေလဲကြရတယ်။သူတို့အဲ့လိုမျိုးပဲထင်မြင်နေတယ်ဆိုပြီးတော့ဆရာမရဲ့ယူဆချက်ကဘာလို့ရှိနိုင်နေရှင်။ကိုယ်တိုင်ကြုံတွေ့ရတာမျိုးရှိပါသလားရှင်။ဟုတ်အဲ့တော့ကျွန်တော်တို့ကလေဟိုဒီမိုကရေစီကအရင် တလင်ရေးအံဘွားအရင်ကျန်တရီရာကျန်တာကနောက်မှဆိုတဲ့ဟာကကျတို့ကြားနေမြင်ရတဲ့ဟာတွေအများကြီးရှိတယ်ပေါ့เนาะအဲ့ဒါကဘယ်လိုမျိုးလဲဆိုတော့ကျမတို့ဟိုအကောင့်အမြင်သားဆိုဥပမာပြောရမှာဆိုရင်ကျမတို့ဒီဒီပေါ့เนาะကျူးလွန်ကျူးလွန်ကြရဲပေါ့เนาะလိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုကျူးလွန်ကြရဲ harassment นี่ကျူးလွန်ကြရဲဒါမျိုးတွေကိုကျူးလွန်တဲ့အခါမှာကျမတို့ကစစ်တပ်ကကျူးလွန်ရင်ကျမတို့အတန်ထွက်မှာ အာဒါကခုနကတော့လည်းမျိုးမရင်းမှုကျွလွင်စစ်တက်ကကျွလွင်ကျမတို့ကအတန်ထွက်ကြတယ်ပြောကြတယ်ကြည်ကြန်လောင်လောင်ပြောကြတယ်ပေါ့နော်ပြီးတော့ဒီစစ်တက်ကလည်းပဲဒါမျိုးနဲ့ပတ်သက်ပြီးတော့မှပြစ်တဲ့လူငယ်ခွင့်မရှိစေရဆိုတဲ့ဟာမျိုးပြောတယ်အဲ့တော့ဒီလူအတိုက်ဝမ်းလေးမှာကျမတို့ကတော်လည်ရေးလို့တယ်တို့ဘာတို့ဆိုကြပေမဲ့လည်းပဲတကယ်တမ်းကျတော့အဲ့လို ဂျန်ဒာအာကိုလိန်လိန်ပိ S, ုင um, ်းဆိုင ah ်ရာအဖ anyway, ြစ်ပေါ့နော်လိန်ခွဲခြားဆက်ဆံတဲ့အထွေအခေါတွေအယူဝါဒတွေကရှိနေကြတာကိုဒီပိုဝါဒကြီးဆိုတဲ့လိုတိုင်ဝမ်ထဲမှာရှိနေတဲ့အခါမှာကျမတို့ကတော်လန်ရီးထဲမှာပါနေတဲ့အမျိုးသားတွေပဝင်နေကြတဲ့လူတွေကလည်းပဲဒါတွေကိုကျွ့လို့ကြတဲ့အခါ ကျူးလွန်ကြတဲ့ဟာတွေရှိတယ်ပေါ့เนาะအဲ့လိုမျိုးကျူးလွန်ကြတဲ့အခါမှာကျမတို့ကအာဒါကသူကစစ်ကောင်စီကိုအတက်ပေးပြီးတွန်းလှန်နေတာမို့လို့ဒါကိုပေါ့เนาะကျမတို့ကမျက်ကွယ်ပြုရမယ်ဒါကအရေးမကြီးပါဘူးသူကတခြားရည်ချင်းတွေအများကြီးရှိတယ်ပေါ့เนาะအာသူ့မှာကတော့စစ်တိုက်နိုင်စွမ်းတွေရှိတယ်အဲပြီးတော့ဒီဟာဟိုဒီတက်ရင်ရို့အုပ်ချုပ်အုပ်ချုပ်နိုင်တဲ့အနေအထားတွေရှိတယ်ဒါမျိုးတွေနဲ့ကျမတို့ကသူတို့ကိုគင်းလူခွန်ပေးရမယ်အဲကျမတို့ရဲ့ gender ကိစ္စတွေဒီဟာတွေကနောက်မှဆိုတဲ့ဟာမျိုးတွေ နောက်ပိုင်းကြဲကြဲလောင်လောင်ပို့ပြီးကြားလာရရတယ် 2021မှာကျမတို့အရွေးအကောင့်တွေအများကြီးရှိခဲ့တယ်စနစ်ကိုပြောင်းမယ်ဆိုတဲ့အခါမှာ gender အားဖြင့်ကျမတို့ရဲ့အတွေ့အဟောင်းတွေကိုတွန်းလန်နိုင်တဲ့တာတကားတွေအများကြီးလည်းရှိတယ်လို့မျိုးတစ်ဖက်မှာလည်းပဲဒါကအများရဲ့အရွေးအရှိ့ကိုပဲအကောင့်တွေကြီးပဲတွန်းနေတာမဟုတ်ဘူးနောက်ပြန်စုပ်တဲ့အခါတွေလည်းအများကြီးရှိတယ် Ờ လက်နဲ့ဘာလို့လက်နဲ့အင်အားနဲ့ကျမတို့ပို့ပြီးတော့နိုင်ငံရေးစကားပို့ပြောလာရတဲ့အခါမှာဒီဖိုဝါဒအကောင့်လာတဲ့အခါတွေလည်းပြန်ဖြစ်လာတယ်အဲလိုမျိုးဆိုရင်ကျမတို့ကအခုဒီမှာပါနေကြတဲ့အအမျိုးသမီးအရေး gender အရေး ပို့လှုပ်ရှားကြတဲ့ leftists တွေအကနေပြီးတော့ဒီအပေါ်မှာပြန်တွန်းကြရရတယ်ပြူကြရရဟိုပြန်ဆွေးနွေးကြရတယ်ပေါ့နော်ဒါမျိုးတွေမဖြစ်ဖို့ပြောကြရတယ်ဆိုတော့အနေထားကဆက်ရှိနေစေဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါရှင်အစမနိမ့်နိမ့်မွေဆွေးနွေးပေးပါအောင်ရှင်ဒီအဲ့ဒီခုနကပြောရဲပေါ့နော်မိမကဟိုဒီမိုကရေစီအရင်ယူမယ်စာမတန်းတွေရအနောက်မှလောက်ကြမယ်ပေါ့နော်အဲအဲ့လိုမျိုးတွေထင်မြင်နေတဲ့ပေါ်ဒီမှာဆရာမရဲ့အမြင်လဲတုံ့တက်ပေးပါအောင်ရှင်โอเคအဲ့ဒီလူမျိုးအယူဆအပြောစိုးတွေကိုကျမတို့က ကောင်းဆောင်တချို့မှာလည်းတွေ့ရပါတယ်ဒါဝမ်းနေစရာကောင်းတဲ့ကိစ္စဖြစ်တယ်နောက်မြေပြင်မှာလည်းပြောနေဆိုနေကြဒါကိုကျွန်တော်တွေတွေ့ရပါတယ်ဒါအွန်လိုင်းရေးတွေ့ကောင်းတဲ့အလားလားတော့မဟုတ်ပါဘူးကျွန်မမြင်ပြောရမှာစလို့ရှိရင်နောက်မှဆလို့ရှိရင်သိပြနောက်ကျသွားပြီတွန်လိုင်းရေးတတူကျွန်တော်တို့ဒီပိုင်းနဲ့တည်းသွားနိုင်ကိုလိုရလို့ကျွန်မကတော့အဲ့ဒီလိုပဲယုံကြည်ပါတယ်ကျမဒန်းတူရေးဆိုတဲ့ကိစ္စကိုပဲစဉ်းစားကြိလိုက်မြဲဆိုရင်နောက်မှပဲ ဒီမှုစီးအရေးဆိုတာလူရည်အပြင်ရယ်လေကြားမှလည်းအဲ့ဒီမှာပါဝင်ကြတာလေဟုတ်တယ်မလားအဲ့တော့ဒီကိစ္စတွေမှာအကျုံးဝင်နေဆိုတော့ဘာမှဘာကြောင့်များတီချခွဲပြီးညင်ကြတာလဲပေါ့နော်အဲ့တော့ကျမကတော့တပြိုင်တည်းတက်လို့ရမယ်လို့ယူဆတယ်เนาะအခုကျမတို့ရဲ့ဒေါ်လာရေးပေါ့မြေဦးဒေါ်လာရေးမှဆိုလို့ချင်းကျမတို့ကအစိုးရအပြောင်းလဲမဟုတ်ဘူးစနစ်အပြောင်းလဲကိုလိုလားတဲ့ဒေါ်လာရေးဖြစ်တယ်အတွေ့ခေါ်ဒေါ်လာရေးကိုလိုလားတဲ့ဒေါ်လာရေးဖြစ်တယ်လို့ဒီမြေဦးဒေါ်လာရေးအစာကလေးကပြောငခဲ့ကြလုပ်ခဲ့ကြတာဖြစ်တယ်ဆိုတော့ ကျုပ်တို့ဒီအတွေးခေါ်တော်လိုင်းလို့ဆိုတဲ့နေရာမှာနှစ်ပေါင်းများစွာဆွဲလာခဲ့တဲ့ထုံနှန်းစင်လာအတွေးခေါ်ဥစားဟောင်းတွေကိုဖေရှားအောင်မှာကအခြေဖေရှားရမယ်ကိစ္စကအခြေယူအောင်ဥမ္မာဖြစ်ပြီမယ်လို့အခုတရားနေတဲ့သွားနိုင်မှုလို့ရေလို့ကျုပ်ကတော့ယူဆတယ်ဟုတ်ကဲ့ပါရှင်ဟိုဆရာမနမ်းမမဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဆိုတော့ဒီတကယ်လို့ရှင်ပုံတော့အဲ့လိုအဲ့လိုပြောရင်လည်းခဏနေကြာရင်တော်လိုင်းရေးဒေသဖောက်တယ်ဆိုပြီးတော့လည်း အပြေခံရတာလေတိတ်တော့မနေတော့ဘောနော်ပုံရံသူ့ကိုအတရင်တော်လိုက်ရမှယင်ပြုတ်ဖို့လို့တယ်တဏ္တန်သူ့ရေးကိစ္စလို့တခြားလူ ਨੇ ဆူတွေရဲ့ခွင့်ရေးကိစ္စလို့ဒါတော့မှဘောနော်ဒါတော်လိုက်ရေးပြီးသားလို့ရှိရင်ပုံရံသူ့ပုတ်ကြသွားတဲ့တနည်းပြန်သူ့ဘသူလူလူဖြစ်လာလိမ့်မယ်ဆိုရင်ဟာနေရလေကျွန်တော်တို့အ न्या ယတွေးရတယ်ဘောမှမ न्या ယကြီးကြရတဲ့ကိစ္စတွေဖြစ်တယ်တကယ်လို့ရှိရင်ကျွန်တော်တို့ ဒီကြမ်းအတန်းတူရေးခ iksa တွေပြောတော့မယ်မြို့သူမြို့သားတွေပါဝင်မှုခ iksa တော့ပြောတော့မယ်ချားအုပ်စုတွေရဲ့ပါဝင်ခ iksa ပါပြောပါ့မယ်ဆိုလို့ချင်ရင်တို့တွေကဘာလို့ဖြစ်လဲဆိုကျွန်မတို့ဆိုလို့ချင်ရင်ဒါ ตเก๋กูจ <Notre S 2> ่ายได้ป่ะเนาะส่าเนี่ยโหไปยีไปโยล่ะได้สิแหอ๋อด่าเอลูปอด่าดีบัลเมนเมนออนไลน์มาอะล่ะจะใช้กูลบนี่ดาแล้วไม่ติดหมู่ดีภพเอกอ่ะဆိုပြီတော့เอลูหาမျိုးปอเนาะอย่างโกอะตะเยมะเดซั่วซ้วยเฉ็ดแล้วเนี่ยเจ้ามาโลจ๋าနေရတာเอลูส่าดิเลข khan ยาရှိတာလဲရှိတယ်အဲ့တော့တကယ်ဆိုလို့ရှိရင်ကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင် ဒီအာန oh! ာရှင si, ်န si, ေစ <th> ေအ si, ာန <bul> ာရှင်နေအမြဲတွယ်နေတာကနေပေါင်းမျာဆွာမြဲတွယ်နေတာကအမမိမနိုင်ငံဘောเนาะအာနာရှင်စေအာနာရှင်နေမြဲတွယ်နေပေါင်း90ကြောကြပြဘာဖြစ်တော့လဲဆိုလို့ရှိရင်တကယ်ဆိုဒီဒီဒီစစ်သက်ကြီးဒီစစ်ဆိုလို့ရှိရင်သူရစတင်ဖွဲ့စည်းတဲ့အအချိန်မှာကလေးပါကျွန်တော်ကြည့်မယ်ဆိုလို့ရှိရင် စစ်တီးပေး하고치칸ပြီးတော့ဖြှဲစီလဲဆိုတော့တကယ်ပမာလူမျိုးကြီးွာတော့치칸ပြီးတော့စုခွိုင်နာဖြစ်တဲ့တစ်ဖက်မှာဖောွာတာဂျီဆိုတာဖြစ်တယ်။တော့သူကရေးချင်နေတာဖြစ်တယ်။အဲ့တော့ကျွန်မတို့ကဒီတော်လည်ရေးမှာကဆွနာအခြေဆီယမားနေပြောတော်လည်လူမျိုးပေါ်နော်။ကျွန်မတို့အန္နာချင်းစစ်အန္နာချင်းပြုတ်ကြဖို့ဘဲမကဘဲနေဖိနိကမျိုးစုံပေါ်နော်။ဒါလူထုတွေလူမျိုးရေကြီးကျတာတော်လည်နေတော်လည်ရေးဖြစ်တယ်။အဲ့တော့ကျွန်မတို့ရဲ့တော်လည်ကဟိုတကယ်အောင်ဖို့ တကယ်ကိုဆစ်စန္ဒာရှိတယ်ကျွန်တော်ဒီဆန္ဒအစီအစအခြေအစများနေပြတ်လို့မြို့အာနာရှင်ဆီအာနာရှင်ပြင်းဒီဖော်ဝါဒတခြားသောလူမျိုးကြီးဝါဒတို့တော်လန်ရေးတော်လန်ရေးဖြစ်တယ်တပက်မှာဖော်ရယ်ဒီမိုကရေစီပြီးသုံးခုကိုဖော်ဆောင်ဖို့အာဒီပေါ်ထုံးဖွဲ့ကိုလှုပ်ဆောင်နေလ ᱮ ဖော်ဆောင်နေလဲတော်လန်ရေးဖြစ်တယ်အဲ့တော့အဲ့ဒီမှာအဆင့်အတိုင်းမှာဒီအခုကတဲ့ကဘောနော်ဒါဂျန္ဒာတန်တူညီမြရေးကိစ္စအမှုသမီတွေပါဝင်ရေးကိစ္စတခြားစုခုတွေရေးပါဝင်ရေးကိစ္စကမဖြစ်မနေထည့်သွင်းစဉ်းစားရပါဖြစ်တယ်ဒါထည့်သွင်းစဉ်းစားရေး တေ uh ာ်လာရေးမြ мян အောင်မြင်စေးမှဖြစ်ပြီးတော့ညီဟာလေးကိုလစ်လိ့ကိုရှူမတာနဲ့တော်လာရေးကိုကန်တက်ဖြစ်စေတယ်နှုတ်နီးစေတယ်တော့ကျွန်မရောမြင်နေပါတော့เนาะဟုတ်ကဲ့ရှင်အခုဆက်မလို့ဆွေးနွေးထားတဲ့ဆက်တီအရာဆိုရင်ဒီစင်ခုံမှုတွေကအများကြီးရှိရပါတော့เนาะအမျိုးသမီးတွေအတွက်ကဆိုရင်လीနော်ဆိုတော့ဘယ်လိုအရာတွေကအမျိုးသမီးခေါင်းဆောင်မှုတွေပေါ့เนาะဆက်ပြီးတော့ဟိုမလုတ်ချင်လာအောင်ဟိုနောက်ပြန်ဆုတ်စေသလဲပေါ့เนาะဟိုဟာဆက်မလေးနာဖြစ်ပေးပါအောင်ရှင်အရင်ဆုံးအာ อดีกาก็จ้ะรอดิจุมารู้คุณน่ะร้องก็อก่งลงแน่ส่ายแน่หาမျိုးก็รอจัวภีเจินแน่บ่เนาะอดีกาก็จ้ะรอจาเยดีมาป่าววินแน่หาอะคิงอะจินสิ้นสา่แจมาจ้ะรอจุมารู้ก็จัวรู้หลูเจินแน่นายเงินยีอภีจุมาก่มมูกูရှိတယ်บ่เนาะอาลองแดนหนูญีมะเด အာနိုင်ငံရည်တန်းညူညီများမှုရှိရမယ်ပြည်သူကမှခွဲခြားထားတဲ့ဟာမျိုးမဟုတ်ဘူးအဲ့လိုအခင်အကျင့်ရောက်ဖို့အတွက်ကျမတို့ကဒီထဲမှာပေါ့နော်အချင်းလူအကုံလုံးဟိုပါဝင်ကြတဲ့အနေထားဖြစ်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးပါဝင်တဲ့အခါမှာတစ်ဖက်မှာကကြတော့ကျမတို့က အဲနိုင်ငံရဲ့ဒီအနေအထားပေါ့เนาะဒီပါကျမတို့ပါဝင်ကြတဲ့အစုအဖွဲ့အတဒီရဲ့အခင်းအကျင်းဒီမှာနောက်ပိုင်းနေရကျမပါခဲ့တဲ့ဒီ7နှစ်တာပေါ့เนาะ7နှစ်တာမှာကျမတို့လှုပ်ရှားရင်းနဲ့မှာဗပါတယ်ကျမတို့စိတ်ကျက်စေလဲဆိုတော့အခါမှအာနာပေါ့เนาะ ကိုအပစုအဖွဲကိုရဲ့အာနာတိငယ်ရေးအတွက်မူအပေါ်မှာအခြေခံပဲနဲ့မှာကျွန်တော်ရဲ့အဲ့အဲ့ဒီအာနာဖြစ်ဖို့အတွက်ကျွန်တော်လက်လက်တင်ခံထားတဲ့အခြေခံမှုတွေကိုဖြတ်ပြီးတော့มาကျွန်တော်လုတ်တဲ့ကိစ္စရဲ့ဒီဘက်မှာဆိုရင်အရှိမှာဆိုလဲကိစ္စကြီးအများကြီးရှိခဲ့တယ်ပေါ့เนาะလူမျိုးစုတွေကိုဖိနှိပ်တာကျန်တာတွေကိုခွဲခြားတဲ့ဟာ အဲ့လိုအခင်အကျင့်တွေကိုကျမတို့ဒီမှာបာဝင်နေတဲ့အနိုင်ငံရေးအင်အားစုတွေအစုအဖွဲ့တွေကနေလုတ်ကြပြီဆိုရင်ဒီနိုင်ငံရေးအပေါ်မှာဗောနော်ကျမတို့ဟိုစိတ်ပြေစီတယ်ဆိုတော့အခင်အကျင့်ကိုဖြစ်စေတယ် ဒီဖိုဝာဒီနဲ့လည်းပဲဆိုင်နေဆိုတော့အခင်အချင်းကိုလည်းပဲတချို့ပညာရှင်တွေကထောက်ပြကြတာရှိတယ်ဘယ်လိုမျိုးလဲဆိုတော့ကျမတို့ကဖိုဝာဒီရဲ့တကယ်အခြေခံနေတဲ့မှာဆိုပါပါလဲဆိုတော့လူများစုကနေပြီးတော့ပဲလူများစုစဉ်းစားတဲ့အတိုင်းလိုက်စဉ်းစားဒီတိုင်းပဲလိုက်လို့ကြံတဲ့ဟာတွေကိုဖိနှိပ်တယ်ဆိုတော့အတွေးအခေါ်ကအများကြီးနှိမ့်ဝင်နေတယ်ပေါ့နော်အဲ့တော့ဒီလူအတိုက်ဝင်နေမှာအဲ့လိုမျိုးအတွေးအခေါ်တွေကနှိမ့်ဝင်နေတဲ့အခါမှာဒီဟာကိုပြန်တွန်းကြားရတဲ့ဟာမှာကျမတို့မှာကဟို အခုတည်းကတိုက်ရတာမဟုတ်ဘူးအခုဆိုရင်စစ်တပ်တကူတည်းကိုတိုက်ရတာမဟုတ်ဘူးစစ်မက်တို့ကစနစ်ကိုပြောင်းတင်တာဖြစ်တဲ့အတွက်နဲ့အဲ့လိုခွဲခြားဆက်စပ်နေတဲ့စနစ်တွေအာနာပေါ်မှာအခြေတည်ပြီးတော့ဘောနော်အာနာနောက်ကိုလိုက်တဲ့စနစ်တွေအဲအဲ့ဒီစနစ်တွေအကုန်လုံးကိုတိုက်ရတဲ့အခါမှာကျမတို့ရဲ့တော်လန်ยีကဟိုတော်လန်ยีတကူတည်းမဟုတ်ပါဘူး။တော်လန်ยีပေါင်းများစွာကိုပေါဝင်ရတဲ့ပုံစံမျိုးလေးဖြစ်တယ်ဘောနော်ခြေစွတ်ဒီမှာလဲဆရာမအခုလိုဆွေးနွေးပေးတာ အစပိ <laughs> <laughs> ုင်းဒီမင်းကိ okay. ုဆင်မအတော့ဆုံးအောင်ကိုမြင်ချင်တာပါ။အာအရင်ဆုံးကဆင်မနိနေအရင်ဖြည့်ပေးပါနော်။နိုင်ငံတော်တိုင်းမင်ကပုံတို့တော့ဆန်းစုကြည်ကအမျိုးသမီးခေါင်းဆောင်တွေအတွက်ဟိုအကောင်းဆုံးစံပြဖြစ်ခဲ့ပါသလား။ဆင်မရဲ့အမြင်လေးပြောပြပါအောင်ရှင့်။ဟုတ်ကဲ့၊ကျွန်မအမြင်ဆိုလို့ရှိရင်တော့ဒေါက်သန်းစုကြည်ဟာထူးချွန်ထင်မြတ်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်ပါတယ်။တိုင်းပြည်ပေါ်မှာတကယ်စိတ်ကောင်းစေတနာကောင်းရှိတယ်။တိုင်းပြည်ကိုတကယ်ကို ကောင်းတဲ့စနစ်သက္ကုကိုပြောင်းလဲချင်တဲ့စိတ်စေတနာတွေရှိတယ်ဆိုတော့ကျွန်တော်တို့မညင်းပါဘူးသူ့ရဲ့ထူးထုံထမြတ်မှုတွေကိုအမတန်မှပဲကျွန်တော်တို့ယုံကြည်ပါတယ်စစ်တပ်ကနေပြီးတော့ပြုလုပ်နေတဲ့ကိစ္စကကိုကျွန်တော်တို့ ICJ မှာတွားပြီးတော့နိုင်ငံတော်ရဲ့ဘန်နာကိုစံပေါင်းများစွာသုံးဆတီးတဲ့အခါကျတော့ခုခံခြေပရှောက်လိုက်ရတယ်ဆိုတာကအမတန်သိုးတဲ့ကိစ္စဖြစ်တယ်လို့ထင်တယ်တကောဒီိုကနဲ့ကိစ္စမျိုးဖြစ်တယ်လို့ကျွန်မကသေကုံရမ်းကျင်တော့ဆိုင်လိမ့်မယ်တို့တော်လည်းပဲ လက်တွေ့ခြေနေမှာ جماعه ခေါင်းထဲပေါလာတဲ့စက္ကံပေါင်းလေးတခုကိုတုံးလိုက်တာဖြစ်တယ်ပေါ့နော်နောက်တစ်ခါကျတော့အဲ့ဒီကိစ္စကိုမှန်ကန်ပါတယ်ဆိုပြီးတော့နောက်ထပ်ငငဗန္နာတွေအများပြားကိုတုံးပြီးတဲ့အခါကျတော့ western with ဆိုပြီးတော့လုတ်ခဲ့တဲ့ကိစ္စက جماعه နိုင်ငံအတွက်အရှက်ရစရာဒိက္ခာဖြစ်တယ်လို့ جماعه ကအဲ့လိုပဲပုံငွေလင်းလေးပြောခြင်းပဲနောက်ထပ်လွဲမှားတဲ့လွဲချော်တဲ့ကိစ္စတခုကတော့အမျိုးသားရင်ကြားစီဖြစ်ပါတယ်တကယ်တမ်းမှာဆိုရင်ကျမတို့ရဲ့နားလေချက်ကအမျိုးသားရင်ကြားစီဆိုတာက جماعه နိုင်ငံမှာလွတ်လပ်ရပြီကလေးကဝေးကွာခဲ့ချာရတဲ့ ပြရအောင်ဆိုပြီးတော့ဒီပြောင်စနစ်ကိုထူထောင်ခဲ့ခွဲစားဆက်ဆံမှုတွေအမျာ ए, းကြီးရှိခဲ့တဲ့ကြောင့်မလို့တနေ့စွဲတိုင်းတော်လှန်ခဲ့ကြရတယ်ကျမတို့ရဲ့တိုင်းရင်းသားတွေအမျိုးသားတွေကြားထဲမှာပြင်းပြစေနိုင်မှုပြန်လည်စွနစ်တိုင်မြင်ကြဖို့ကျမတို့အဲ့လိုပဲနားလဲရုံချိပါပဲဒါကြောင့်အဲဒေါ်ဆတ်စုကြည်လက်ထက်မှာမင်းတို့ရင်ကြားစေ့ရေးကိုဒီလိုမျိုးတိုင်းရင်းသားတွေနဲ့ဆောင်ရွက်ခဲ့တာမဟုတ်ဘဲနဲ့ နဲ့ပဲရင <isation> <TP> ်က <adura> ြားစည်ဆောင်ရွက်ခဲ့တဲ့ကိစ္စကအခုတော်လိုင်းမှာလည်းအများကြီးအကျိုးသက်ရောက်သွားရလို့ကျွန်မကတော့အဲ့လိုပဲဒီလိုသက်သက်ယုံကြည်ယူဆရပါတယ်။ဒါကြောင့်မလို့သူ့ရဲ့တော်တဲ့ဖြတ်မြက်တဲ့အပိုင်းတွေကိုကျွန်တော်တို့ကလေစာလက်ခအတိမအပြည့်တို့လို့ပဲဒီကြံနှစ်ထဲမှာလည်းသူ့ရဲ့လူအပ်ချက်တွေလွဲချော်မှုတွေကနိုင်ငံရဲ့စိုးကျိုးတွေကိုဒုစွန်တရားဖြစ်စေခဲ့တယ်ဆိုတာကိုတော့ကျွန်တော်တို့တမိုင်းမှာယုံကြည်သက်သက်မဖြောင့်မကွယ်ပဲねပြောဖို့လိုအပ်တယ်လို့ကျွန်မကတော့အဲ့လိုယူဆပါတယ်ရှင်။ ဟုတ okay, well, uh, like no ်ကဲ့ပါဆ iam မဖြေပေးတာကျေးဇူးတင်ပါတယ်ရှင်ဆ iam မနမ်းမို့မပြောပြပါအောင်ရှင်ဟိုဆ iam မရောလေနိုင်ငံတော်တိုင်းမြင်ငံပို့ကုတ်တော်ဆန်းစုကြည်ရအမျိုးသမီးခေါင်းဆောင်တွေအတွက်အကောင်းဆုံးစံပြဖြစ်ခဲ့တယ်လို့ထင်ပါသလားရှင်အာဒိုတော့တောက်ခရမဲဆလို့ရှင်တော့ မထင်မထင်ဘူးဘောနော်ຈະမတူတူเดียวเนี่ยမထင်ဘူးမခံစားရဘူးလို့ပဲပြောချင်တယ် तू ก็မျိုးသမီးတယောက်ဖြစ်တယ်တော့စမ်းစူးကြည့်ဒီမျိုးသမီးအာတယောက်ဖြစ်တယ်အဲ့မှာဒါသူရဲ့နိုင်နိုင်ဒီနိုင်ငံဒီမိုကရေစီရရှိရေးအတွက်ပါညာကိုဦးဆောင်နေတာဖြစ်တယ်ဘောနော်လှုပ်ဆောင်နေတဲ့လူတွေဖြစ်တယ်ပေးဆပ်မှုတွေအများကြီးရှိတယ်ဒီဟာလေတီမပြုတ်ပါတယ်ဒါပေမဲ့ຈະပါအနေနဲ့ဆန္ဒတော်ကဒီမျိုးသမီးတွေသဲဆောင်ပြဖြစ်တလားဆိုတဲ့ဟာကတော့ ผิดเดรรู้แล้วบ่ห่มบ่ผิดปูบ่เนาะจมตั้วก็แล้วบ่ผิดโหลเลยสโลชินอะอนุธมีย์ตุตีอนุธมีย์ตะยอดผิดเดดาบิแม่เลย အာမြို့သမီးတွေရဲ့အရေးကိစ္စနဲ့ပတ်သက်တဲ့ဟာမျိုးလို့ဒါမမမမရတိပေးတဲ့ပြောဆိုတဲ့အာကောက်ဆောင်တဲ့ရောက်မဖြစ်ခင်ဘူးပေါ့နော်။မမမနိုင်ငံဆိုလို့ရှိရင်သူ့ကိုယ်တိုင်လည်းကြုံတွေ့နေရတာပဲ။သူ့အမျိုးသမီးတယောက်ဖြစ်နေတဲ့အခါမှာဘောက်သီတဲ့နိုင်ငံရဲ့ရေယာဖိနှိပ်မှုတွေဘောက်သီရှိတဲ့ဘောက်သီခိုက်စားဆက်မှုတွေရှိတယ်ဘောက်သီကန့်တက်ပြီဖြစ်တယ်ဆိုတဲ့ဟာတွေကသူ့ကိုယ်တိုင်လည်းကြုံတွေ့ခရရတဲ့ဟာတွေရှိတယ်။တခြားအမျိုးသမီးတွေကလည်းကြုံတွေ့နေရတဲ့ကိစ္စတွေအများကြီးရှိတယ်။မြန်မာနိုင်ငံမှာဒါစစ်တကက်အာဏာရှင်စစ်အာဏာရှင်လက်အောက်မှာပေါ့နော်။အမျိုးသမီးတွေကဘုအမျိုးမျိုးကိုချဖတ်ခံနေရတဲ့ကိစ္စ ဒီအများကြီးရှိတယ်ဒါအော်เจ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 ပြန်ပြန်ជីជីเจဆလို့ရှင်ဒါတကယ်အော်ဒီ क्लीन ဘိုင်းဆင်ရာจําแพมูတို့ဟာလို့မျိုးလို့ရှင်ဒါမြန်မာနိုင်ငံဟာတကယ်ကိုအာဒီကဘာမာကဘာအတိသာတိတယ်ဗောန စစ်တပ်တော်ကလည်းဒါမှမြင့်တာဆိုတဲ့အမှုတီဟိုတီနေတဲ့ကိစ္စတိုင်းဖြစ်တယ်။ဒါမဲ့တော့ဆန်ဆူချင်းနေနေတယ်။အမှုသမီးတွေရဲ့ပါဝင်ရေးကိစ္စအမှုသမီးစံတာတန်တူညီနဲ့ရေးကိစ္စစံတာတရားမျှတမှုကိစ္စတို့ဒီလိုမျိုးအမျိုးသမီးတွေရဲ့အဖြစ်နည်းခံလို့မျိုးရေးကိစ္စတို့ကိုမမမမယက်တိလုဆောင့်နေတဲ့အမျိုးသမီးတွေရောမဟုတ်တဲ့အတွက်ကြောင့်မို့လို့အမျိုးသမီးတွေအတွက်စံပြလို့တော့ကျွန်မနေတော့မခံယူပါဘူးလို့ကျေးဇူးပါ ဟုတ်ကဲ့ပါဆရာမကျေးဇူးတင်ပါတယ်ရှင်ပြေပြီလားဆရာမအလင်နာရှင်ကျမရောနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကအမျိုးသမီးကောင်းဆောင်တွေအတွက်အကောင်းဆုံးစံပြဖြစ်ခဲ့တယ်လို့ထင်ပါသလားရှင်ဟုတ်ဟောကျမလည်းပဲအရှေ့ကဆရာမတွေဆွေးနွေးတော့တယ်လို့ပေါ့နော်အာကျမအတွက်လည်းအအမျိုးသမီးစံပြကောင်းဆောင်အနေနဲ့မဟုတ်ခဲ့ဘူးလို့ဆွေးနွေးပြရစီပေါ့နော်ကျမလို့လဲဆိုတော့ကျမရဲ့ကောင်းဆောင်လို့စံချိန်စံညွတ်တတ်မှတ်တဲ့အခါမှာကောင်းဆောင်လို့ပြောတဲ့အခါမှာ ဒီမှာလौတဲ့လူကသူ့ရဲ့ပညာရဲ့ကျွမ်းကျင်တာအကုန်လုံးပေါ့เนาะအဲ့လိုမျိုးကျွမ်းကျင်မှုတွေအပြင်ကျမတို့ကလူထုခေါင်းဆောင်လို့ပြောလိုင်းရင်အဲ့ဒီလူထုအโจကိုရှေ့ရှုပြီးတော့အလုပ်လုပ်တဲ့လူဖြစ်ရမှာပေါ့เนาะအဲ့တော့လူထုအโจလို့ပြောတဲ့အခါမှာလူများစုအโจကိုပဲလौတဲ့ဟာဒီလူထုအโจကိုအလုံးလौတာမဟုတ်ဘူးပေါ့เนาะအဲ့တော့ကျမတို့ကခုနကတုန်းကလိုမျိုးဒီ60ရွေးကောက်ပွဲအပီအာဥစားရွေးကောက်ပွဲနိုင်တယ်အာပြီးတော့နောက်တစ်ခါကျတော့ထပ်ပြီးတော့မှာကျမတို့ ပြန်ပြီးတော့အချင်းကအချင်းနေရင်အချင်းချခံထားရကနေပြန်လွတ်လာတဲ့အခါမှာကျမတို့ရှေ့မှာသူပြောသွားတာ ళి အများကြီးရှိတယ်ပေါ့နော်ကျမတို့ပညာရေးနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ် freedom of speech နဲ့ပဲပတ်သက်ပြီးတော့ဖြစ်ဖြစ်အကုန်လုံးကကျမတို့တကယ်ကိုဆန့်ထားရတဲ့အကြောင်းအရာတွေကိုသူအများကြီးပြောခဲ့တယ်ပေါ့နော်တကယ်2017ရေကောက်ပွဲဝင်ပြီးတော့အစိုးရအဲရဲ့စိတ်အပိုင်နဲ့မပါဝင်လာတဲ့2015အစိုးရဖွဲ့နိုင်တဲ့အနေထားရောက်လာတဲ့အခါမှာကြတော့ အဲ့အရှိကပြောခဲ့တဲ့ hari နဲ့ပတ်သက်ပြီးတော့ကျမတို့ရဲ့စန့်ကျင်ဘက်တွေကိုသူဒေါ်စန်းစုကြည်ဥဆောင်တဲ့အစိုးရကိုနိုင်ကိုကစန့်ကျင်ဘက်တွေလှုပ်တယ်သူကိုနိုင်လည်းပဲဒီ public speech တွေစကားပြောတဲ့အခါဒီမှာအများကြီးအပျောင်းတွေအများကြီးဖြစ်သွားတယ်ပေါ့နော်ရခိုင်မှဆိုရင်အဲကျမတို့ဟိုဒီ စစ်စစ um ်တက်ကိ the ုဂုံပြတဲ့ సారి ထုတ်တဲ့ဟာမျိုးပေါ့เนาะဒုတိယတစ်ပိုင်းကအမျိုးသမီးကောင်းဆောင်လို့ပြောလိုက်ပြီဆိုရင်ကျမတို့ကအမျိုးသမီးဖြစ်တိုင်းကအမျိုးသမီးအရေးအတွက်လုပ်နေတဲ့အမျိုးသမီးကောင်းဆောင်မဟုတ်ဘူးပေါ့เนาะအဲ့ထဲမှာနိုင်ငံတော်အတိုင်းအမြခံပုတ်ဒေါန်ဆန်စုကြီးဖြစ်ခဲ့တဲ့ဒေါန်ဆန်စုကြီးလည်းပါတယ်။ဒါကြောင့်လည်းဆိုတော့ကျမတို့က ဒီမှာကြုံရတဲ့အခက်ခဲတွေမတူမမို့လို့ပြောသွားတယ်လို့ဘောနော်ကြုံရတဲ့အခက်ခဲတွေမတူတဲ့အခါမှာဒီလိုမျိုးခေါင်းဆောင်တယောက်ကမွေးလာတဲ့တမိအကုန်လုံးပညာနိုင်ငံသားမှပညာသင်အကုန်လုံးအခင်ကျင်းနဲ့အကုန်လုံးရထားပေးမယ်မြန်မာနိုင်ငံမှာရှိတဲ့အမျိုးသမီးတိုင်းကအဲ့ဒီအခင်ကျင်းကိုမရအောင် အဲ့လ <noise> ိုမျိုးအခင်းချင်းမရတဲ့အတွက်ねကျမတို့ကယာယီလှူဆောင်ချက်အနေနဲ့30ရာခိုင်နှုန်းကိစ္စရက်တွေပြောတဲ့အခါမှာအမျိုးသမီးတွေအရေးရှင်းရှိရင်ဘလောက်ပဲပပရတယ်ဆိုတော့အခင်းချင်းပြောတဲ့ဟာဒီတကယ်တမ်းကျတော့အမျိုးသမီးကောင်းဆောင်ငောင်းတယောက်ဖြစ်ဖို့အတွက်ကကျမအနေနဲ့ကတော့ဒါကိုဟိုအမျိုးသမီးကောင်းဆောင်ကောင်းလို့ပြောလို့မရဘူးပေါ့နော်ဒီအချက်တွေကြောင့်ဟိုကျမကမထင်ပါဘူးဆိုတဲ့အကြောင်းအရောဆွေးနွေးချင်တာပါ ဟုတ်ကဲ့ပါဆရာမကျေးဇူးတင်ပါတယ်ရှင်ဆရာမတို့ဟိုပြပြုံလုံးလေးရှင်နေပေးတာပေါ့ကျေးဇူးတင်ပါတယ်အခုဒီမေကောဆရာမတို့နင်းနင်းမေးချင်တာပါရှင်အာဒီလိုအချိန်မှာဆိုလို့ရှင်အမျိုးသမီးခေါင်းဆောင်လေးကပေါ့နော်စပွဲဝိုင်းမှာဘလို့ရေးကြီးရေအေးသွေးခေါင်းနေကိုပြလို့ရနိုင်နေအခြေမျိုးဖြစ်နိုင်မလဲဟုတ်ကဲ့ကျမအမြင်ကတော့လေဒီစပွဲဝိုင်းနေဒီမကောက်ပေါ့နော်နိုင်ငံရေးမှာနေမကောက်နေပဲတီးတီးမှာထွတ်ထွတ်ချက်မြတဲ့အမျိုးသမီးအမျိုးသမီးတွေအများကြီးရှိကြပါတယ် ကိုယ့်ရဲ့အည်တွေးကိုတူးသေးချာချာဖော်ထုတ်နိုင်တဲ့အခွင့်အလားရှိဘူးလို့တို့ဒီကြိုင်နေတဲ့မှာလဲကိုကိုတိုင်ကလည်းအဲ့ဒီဟာကိုအမိရစုတ်ကန်နိုင်မလို့လို့ရယ်ခုနကဆရာမနန်းမို့ပြောတို့လိုပဲတကယ်ကိုအတိတ်ပဲရှိရှိပေါင်ဝဲမှုတွေဖြစ်ဖို့တော့ကိုကိုတိုင်ပြောလဲမှန်တယ်လို့ကျွန်မကတော့ယူဆပါဗါတယ်နောက်တစ်ခုကတော့မြို့သမီးတွေမှာကအမျိုးသားတွေမှာမရှိတဲ့အည်တွေးတွေအများကြီးရှိလို့ကျွန်မရှေ့ကလည်းပြောခဲ့ပြီးပါပြီ ဆိ S <S ုတော့အခုဒီတော်လိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ကြီးလိုက်မယ်ဆိုလို့ရှိရင်မဟုတ်တော့တော်လိုင်းစကားစကားကလေးဟိုကအမျိုးသမီးတွေကကိုယ့်ရပါဝင်မှုတွေကိုပြသနိုင်ခဲ့ကြတယ်။အခုချိန်ထိအောင်မှာပဲနေပင်လှူရှာမှုပါပဲជីជី၊စပွဲဝိုင်းမှာပဲជីជី၊စူနီပွဲတွေမှာပြီဆုံးဖြတ်ချက်ချရတဲ့နေရာမှာပဲជីជី။အဲ့ဒီအမျိုးသမီးတွေရဲ့ခေါင်းဆောင်တွေရဲ့သူ့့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  ဒီအမီတ we okay, so, ူအနေနဲ့ဆိုလို့ရှိရင်ကျမအမေကတော့ထောက်ခံပံ့ပိုးသူတွေဖြစ်နေရှိနေကြရဲဆိုတော့ကိုတွေ့ရပါတယ်ဒါကလည်းအရေးကြီးတဲ့ကိစ္စဖြစ်တယ်လို့ကျမကတော့ယူဆပါတယ်ဟုတ်ကဲ့ပါရှင်တမန်နမ်မိုရှင်ဒီမေကွန်ဆရာမပြစ်ပေးပါလူတီထင်ရှားဖြစ်တဲ့နေရည်ပေါ့နော်လူလူမူမူတီသူမတီဖြစ်တဲ့နေရည်မှာဆိုလို့ရှိရင်အရေးကြီးတာတွေကိုတိတ်တဆိတ်လှောက်ဆောင်နေတဲ့အမျိုးသမီးတွေရှိနေနိုင်ပါတယ်ဆရာမအဲ့ဒါလည်းပတ်သက်ပြီးတော့လဲဆွေးနွေးပေးပါအောင်ရှင်အာဟုတ်ကဲ့ပါဆိုတော့ အမျိုးသမီးတွေကဆန္ဒပြလို့ပေါ့နော်ဒီဒီမိုကရေစီတိုက်ပွဲကြီးမှလီတောလာနေမှာအဲဘဲပုံးส่งနေရပုံးส่งကနေမှတကယ်ကိုပေါ်ဝင်နေတာကျွန်မတို့တွေ့ရတယ်ဆစချင်းဒါဟိုဟာအန္နာအန္ဒခုနသောသောဆက်တည်းကိုပဲကျွန်မတို့ကြည့်မယ်ဆိုရင်ငင်းချမ်းဆွာဆန္ဒပြတဲ့အချိန်မှာတော့မှချော့ဆက်ရခိုင်น้องโจတောငင်းချမ်းဆွာဆန္ဒပြပြတဲ့တူတွေဒီမျိုးသမီးတွေဖြစ်တယ်ဆိုတော့ဟာကျွန်မတို့မတမ်းမရရလဲရှိတယ်ဗောနော်အဲ့တော့ဒီနောက်ပိုင်းတွေမှာဆိုလို့ချင်းလဲတာကျွန်မတို့ဒီငင်းချမ်းဆွာဆန္ဒပြဘာအင်္ဂါပြတဲ့ခါလေးမှာ อาจารย์แพพิวคว่ในครั้งမှာจมาโปษ่าမျိုးစုံเนี่ยนีลาบ้องสုံเนี่ยด่าโตละเนสร้างจิเนี่ยโตละเนไต่ปวยဝင်เนี่ยบ่เนาะสรเอาမျိုးမျိုးကိုป่าวဝင်เลชิณีนินดีเฉิงทีก็เลยป่าวဝင်เนี่ยญาติษีอ่ะเนาะสรหลูไม่ติตู่ไม่ติเวเนี่ยไอ้โหลอ่าดีพับลิคฟิกเกอร์มาบ่เนาะดีหลูทูญณะส่ามาปอถั่วตาမျိုးปอถั่วณีด่ามโหบิเนี่ยแค่อ่าดีหลูทูเดอโจก็แค่โลษ่องนี่แหละ�เมียวทมี้เนี่ยอายษีภูมิภาพ ကျမတို့ကိုစလို့ရှင်ရတကဲအပြောင်းကြည့်မယ်ဆိုလို့ရှင်ဒီလူသားချင်းစာနာထောက်ထားမှုအူ ਨੀ တွေကိုအခုအပင်းနေတဲ့လူတွေတကဲစစ်ဒီစစ်ပွဲပေါ့နော်တကဲဒီပလိပကဖြစ်နေတဲ့နေရာကြီးစစ်ဖြစ်နေတဲ့နေရာကြီးအန္တရာယ်ရန်မြားတဲ့နေရာဆင်ခုံမှုတွေရန်မြားတဲ့နေရာကြီးမှာအဲ့ဒီဆင်ခုံမှုတွေကိုအန်သူ့ပြီးတော့ဒါတကဲကုင္ကြီးလိုအပ်နေတဲ့သူ့တွေကိုရှေ့ကနေမှမမမရပ်တည်လို့ကုင္ကြီးတင်းနေတာကြီးအများဆုံးကမျိုးသမီးတွေဖြစ်တဲ့ ကျမတို့နိုင်ငားမှာဖြစ်နေတဲ့ဒီလူခွေးချိုးပေါမှုတွေစက်တက္ကနိမတ်မတရားတတ်ဖြတ်နေတဲ့ကိစ္စတွေဒီအကြောင်းအရင်းနဲ့ပတ်သက်ပြီးတော့ဒီနေ့တစ်ချိန်မှာဒါတရားမျှတမှုတွေဖော်ဆောင်နိုင်ဖို့အတွက်ဒီအိဒီဟာเนี่ยပတ်သက်ပြီးတော့တကယ်မတန်မရာရတယ်เนาะတကယ်အန္တရာယ်များတဲ့ဂျားတွေကနေမတန်မမတန်ဒီလိုက်ပြီးတော့ကျွန်တော်တို့ဆက်နေရတဲ့အမျိုးသမီးတွေအများစုဖြစ်တာလေကျွန်တော်တို့တွေးရတယ်ဗောနောအဲ့လိုပဲ ဒီအတခြားတော့ဒီရှင်းနေအမျိုးသမီးတွေကိုဥပဒေပညာရှင်အမျိုးသမီးတွေကိုကျွန်တော်တို့ကြည်မလားတနေတမားအမျိုးသမီး channel list တွေကိုကျွန်တော်တို့ကြည်မလားတကယ်ကိုမြည်ပြင်မှာဖြစ်နေတဲ့အနေထားတွေဖက်မှာနှိဟာတွေဖက်မှာကဘယ်နေဒီလူတွေလက်တည်တယ် public figure မလဲပြင်နေတယ်ရှင်းနေတဲ့အမျိုးသမီးတွေရကလေးဒါအများကြီးပတ်ဝေးရတာတော့ရှိတယ်ဗောနော်ဒါမြန်မာဆီမိုင်းမေခုံးကိုပြန်ပြီးတော့ကောက်ရမယ်ဆိုလို့ရှင်တော့လူမသိတူမသိပဲနေဆန္ဒပြတ်လို့ဗောနော်ဒါစစ်မိပြင်နေမှာတကယ်ကိုရှိတယ်စစ်ဒီလက်နေကိုင်အဖွဲ့အစည်းတွေမှာကိုက တကယ်ကိုအမျိုးသမီးတွေအများကြီးရှိနေတာကိုလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါဆရာမကျေးဇူးတင်ပါတယ်ရှင်ဩဆရာမအလီနာဖြစ်ပေးပါအောင်ရှင်အာလူအခုလူမျိုးလူမသိတူမသိနဲ့မထင်မရှားဖြစ်နေတဲ့နေရာတွေမှာအကြီးကြီးဓာတ်တွေကိုတိတ်တဆိတ်လှူဆောင်နေတဲ့အမျိုးသမီးတွေယူနေပတ်သက်ပြီးတော့ဆရာမတည်ထားလေးရှင်ねပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါဟုတ်အဲ့တော့လေအခုဒီလူမျိုးပေါ့နော်ကျွန်တော်တို့ဟို တော်လင်းကြီးကလာတင်ဖေးမှာတိုက်ပွဲချင်းနေပူပြီးညင်လာတဲ့အခက်ခဲကြီးပိုများလာတယ်ဆိုတဲ့ဟာမျိုးပေါ့နော်စပွဲရလည်းပဲနေရာတိုင်းမှာဖြစ်လာတယ်ဆိုတဲ့အခါမှာကျမတို့ကအပဝင်နေတဲ့အမျိုးသမီးတွေမနိုင်ငံကြီးမှာအပဝင်နေတဲ့အမျိုးသမီးတွေစစ်ရေးကဏ္ဍမှာအပဝင်နေတဲ့အမျိုးသမီးတွေပြီးတော့မီဒီယာတို့ဘာတို့မှကျမတို့ကောင်းဆောင်ပြီးတော့បဝင်နေကြတဲ့အမျိုးသမီးတွေဆိုမြင်ကြတယ်ပေါ့နော်တကယ်ဟိုကျမတို့အဲ့ဒါကနိုင်ငံတော်တနိုင်ငံလုံးအစင်ရဲ့ဟိုအစင်အစ်နေပေါ့နော်အဲ့လို ပါပဝင်နေတဲ့ hari ကိုမြင်တာတယ်အနေထအပြင်တကယ်တမ်းရရဒေတာဟိုကိုယ့်ရအခင်အကျင့်ထဲမှာဆိုရင်တကယ်အာလူမှုပေါ့နော်လူမှုထဲမှာရှိတဲ့ရွာတွေကျေးရွာတွေမှာအာ resilient ရှိရှိပေါ့เนาะအခမ်းအနရီရှိရှိနဲ့ကျမတို့ဒီလူဘလိုမျိုးကိုရှေ့ဆက်ကြမလဲအဆဝစ်နေရေကအသာထောက်ဖို့တဲ့အဲ့ဒီတားရဲ့အခက်အခဲတွေကိုဖြေရှင်းဖို့ဆိုရင်အဲ့ရွာမှာရှိနေတဲ့လူဦးရေအများစုစွချောင်းနေမှာရှိနေတဲ့အများစုကအမျိုးသမီးတွေနဲ့အမျိုးသမီးတွေဖြစ်တယ်ပေါ့เนาะဒီအခင်းအကျင်းကိုသူတို့က resilient ကောင်းကောင်းနဲ့တုံ့ပြန်နေကြတဲ့လူတွေထဲမှာအမျိုးသမီးတွေကအများကြီးပဲ အဲ့တော့ဒီရနေရမှာကျမတို့ကတို့ရဲ့ပါဝင်နေမှုဒီခုနတော့ငါလူမျိုးတခြားကဏ္ဍမှာပါဝင်နေတဲ့အမျိုးသမီးတွေလူမျိုးမြင်သားနေမှုမရှိပေမဲ့ဒီအကင်းအကျင်းမှာတို့ရဲ့စင်စတဲ့တွေတို့ရဲ့အဲပြောဆိုမှုတို့ရဲ့အင်အားတွေကိုထက်တင်စဉ်းစားဖို့အရေးကြီးတယ်ပေါ့နော် ဟုတ်ကဲ့ပါရှင်ဒါနောက်ဆုံးလေးကိုမှရှင်ကျမတို့ရဲ့ပြិតတ်ကိုပေါ့နော်အပိပိဆိုင်ရာအမျိုးသမီးများနေ့မှဗာတယ် message ပေးကြတယ်လေရှင်ဟိုဆီယမတ်နံမမှုအရင်ဆုံးပြောပြပေးပါအောင်ရှင်အဲ message ပေးချင်တယ်ဆိုတာအဲပထမဦးဆုံးကတော့ဒီအပိပိဆိုင်ရာအမျိုးသမီးများနေ့မှတကယ်လို့ဆိုလို့ရှင်သူများလိုဒီလိုအာနိုင်ငံတကာဒိန်းမနီတို့ဘာတို့ဆိုတာကသူများဟိုပါပေါ့နော်ဟို အမျိုးသမီးပြည်လားဒီမှာပြူကြတယ်ကွန်ပြူတာရယ်အာပြောကြပါကြပါဘောနော်အဲ့လိုမျိုးတွေ့ကြစကားပြောကြပါဘောနော်ဖလေကြအုံမြင်မှုတွေကိုဖလေကြဟိုအဲ့လိုဟာဒီကိုကျင်ပါနေရတဲ့အနေထားဖြစ်တယ်ဘောနော်ကျင်ပါကြတဲ့အနေထားဖြစ်တယ်အဲ့ဒီအတွက်ကိုစူးစူးကြတာဖြစ်တယ်ဒါမဲ့ကျွန်တော်နိုင်ငံမှာတော့ဒါဒီ international women day ဒါပြပဆိုင်အမျိုးသမီးများနေ့ဘယ်နေ့ဘယ်တော့ကမအဲ့လိုကျွန်တော်တို့အမျိုးသမီးတွေတခြားသောဘိုးဆူတွေ ਨੇ ဒါစူးစူးပြီးတော့အဲ့လိုပြောဟိုအပြောင်းလားဒီမှာပြူကြတာဟို ลองอ่องปูให้ขั้นตาบ่เนาะคอมพิวเตอร์ตานี้โยมจ๊ะมาเราบ่ลงไหนเคเบลเนจ๊ะมาเราอแงท่านกูอ่าดีตะคู่มโหตะคู่บ่เนาะตะคอตะคู่มโหตะคู่หลุชามโหตะคู่มโหตะคู่จ๊ะมาเราเมนท่านลงได้ในฐานะนี้ဖြစ်ได้บ่เนาะสรุปคือถึงแม้จ๊ะมาเรานักงานมารอดาอนุธมิตรดิก็ exclude บ่เนาะแพจินချင်းคันนี้ญาติคว่ชาชิงคว่ชาဆက်ဆတ်หมู่ดิคันนี้ญาติพี่နေหมู่ดิคันนี้นะพี่เดเตเจ้าโมโลอันนี้หาดิยาชีโพตั้วကိုเบะจမတို့อ่ะมีลูมีหนี้ดิมาทุตเลยนี้โหไอ้โหลอ่าเหล่าชาหมู่ดิเหล่ายาเดต้องส่งหมู่ดิลงหนียาเดนี้ถ้าดิဖြစ်တယ်บ่เนาะเออจမတို့กะตะนี่ๆตะฉิ่งๆจ๊ะลูกชินเนาะจမတို့ တခြားနိုင်ငံတွေလို့မျိုးဗောနော်လို့မျိုးဒါဟိုကွန်ပျူတာဟိုပြောတာပါတာဗောနော်လို့ရယ်လက်ကျွန်တော်လုံးရှင့်ပါတယ်ဗောဒါမဲ့လို့မျိုးရောက်ကိုဆိုလို့ရှင့်ဆွနယ်ပတ်လို့ပဲကျွန်တော်တို့တွေအကုန်လုံးကအမျိုးသမီးတွေဒီလိုဖေကျန်းခံနေရတာ excuse လောက်ခံနေရတာဗောနော်အဲ့ဒီဟာဒီခွဲခြားဆက်ဆံခိုင်းတာပြင်းခံနေရတာဒီလိုကျွန်တော်တို့အမေပြတ်အမေပြတ်အမေပြုတ်တိုက်ဖတ်ဖို့လို့တယ်ဗောနော်အဲ့တော့အဒီက page ပြောရှင်းတာကတော့ကျွန်တော်တို့အခုဒီသွားနေတဲ့ အာဒီတော့လာရေးကသို့တစ်ဒီတော့လာရေးမှာဒီနှွေဦးတော်လံရေးပေါ့နော်နှွေဦးတော်လံရေးမှာဆိုလို့ရှိရင်အစောဘဘလိုမျိုးပဲအာနာချင်းဆက်အနာချင်းပြုတ်ဖို့ဖြိနေမှုများမျိုးစုံဒါပပြောက်ဖို့ဝါဒလွမ်းမှုတွေပပြောက်ဖို့ကျွန်တော်တို့အာတော်လံနည်းနဲ့တော်လံရေးဖြစ်တယ်ပေါ့နော်ဆိုတော့ဖယ်ရီမိုကရေစီပြီးတောင်စုပေါထုံးဖို့လည်းတော်လံနည်းနဲ့တော်လံရေးဖြစ်တယ်အဲ့တော့အကုန်လုံးကဒါအာဖိုဝါဒါဂျီဆိုဒါမြတ်သူတွေပေါဖြိနေတာတွေဒီတော်လံရေးကိုအဟန္တာဖြစ်စေတာဖြစ်တဲ့အတွက်ကြောင့်မို့လို့ အလိုဟာမျိုးတွ <Yes. S 2> ေတွ drink, ေ drink, ့လ sort of ားတယ်ကြုံလာတယ်မြင်တယ်ဆိုတော့ရှင် no sick မနေပဲနဲ့ဒီဟာတွေကိုတော်လံပုံခံဖို့လူအပ်ပါသေးတော်လံပုံခံကြပါဘူးလို့ဈမနေနေပြောချင်တယ်ဗောနော်ဟုတ်ကဲ့ပါဈမနေနေမွေးချင်းကျမတို့ရဲ့ပြិតတ်တွေကိုလေပြီးပြီးဆိုင်ရာမျိုးသများနေမှာဖာမက်ဆေ့ချ်များပေးချင်ပါတယ်ရှင်ကဲအခုချိန်မှာကျမတို့နိုင်ငံအတွက်အရေးကြီးဆုံးကိစ္စကတော့တော်လိုင်းအောင်မြင်ဖို့ပဲဖြစ်ပါတယ်အဲ့ဒီလိုတော်လိုင်းအောင်မြင်ဖို့အတွက်ဆိုလို့ရှိရင်ခေါင်းဆောင်တွေမှအထက်တန်းဝန်ရှိဒါနဲ့ကြိုင်းတဲ့ဌာန ပြည်သူလူထုရဲ့လုံရေပူပေါင်းပါဝင်မှုနောက်စည်ရေးနိုင်ငံရေးတန်တမာရေးရာအ handleChange ဆောင်ရွက်မှုတွေကအမှန်တရားရေးကြည့်ရလို့ကျွန်မကလည်းယုံကြည်ပါတယ်နောက်အခုပြည်သူလူကြားထဲမှာတကယ်ကိုစိုးရိမ်ပူပန်တော့တာရောက်လာတဲ့ကိစ္စလေးရှိပါတယ်စစ်မှုကြောက်ဥပဒေဘယ်သူတွေဘလို့ဖမ်းမဲဘလို့ပြန်မေးဆွဲတယ်ဒါမျိုးကြီးလည်းကြားနေရပါတယ်ဆိုတော့ဒီစစ်အုပ်စုကဘယ်လိုနင်းနှဲမှတရားမဝင်တဲ့စစ်အုပ်စုဖြစ်ပါတယ်နိုင်ငံအာဏာကိုမတရားယူထားတဲ့စစ်အုပ်စုဖြစ်တယ်အဲ့လိုသူတို့ကဥပဒေထုတ်ခွင့်မရှိတဲ့သူတွေဖြစ်တယ် ဒီရက်ကိစ္စလေးကိုဆောင်ရွက်နေတဲ့သူတွေဖြစ်နေဒါကြောင့်မလို့ကျမတ <Okay. S 1> ို့အားလုံးဝိုင်းပြီးတော့မတရားတဲ့အမိတ်အနာကိုသေမြအောင်ကျမတို့အားလုံးရတောင်ဝရပိဆိုင်ချာဖို့လိုပါတယ်နောက်တစ်ချက်ပြောစင်တာကတော့ကျမတို့လုပ်နိုင်ကြတယ် we can do it ပါသင်တန်းဆုံးတရားယူရကောင်းယူအပ်နိုင်မိမယ်လို့ဒီတော်လမ်းကြီးကအောင့်ကိုအောင့်မြင်ရမယ်လို့ကျမကတိတိကျကျရုံးကြီးပါတယ်လို့ပြောစင်ပါတယ်ရှင် ဟုတ်သမားအလ ినా ပြောပြပါအောင်ရှင်ကျမတို့ရဲ့ပြည်ထက်ကိုပြည်ပြည်ဆိုင်ရာအမျိုးသမီးများနေမှာဗမက်ဆေ့ချ်များပေးချင်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ကျမတို့ကအပြည်ပြည်ဆိုင်ရာအမျိုးသမီးများနေမှာဆိုရင်တောက်လျှောက်ပေါ့နော်ဒီအခင်းအကျင်းနေလို့နိုင်ငံဒီဆောက်ရေဒီမိုကရေစီအခင်းအကျင်းငြိမ်းချမ်းရေခင်းကျင်းပေါ့နော်ဒီအခုဆိုတော်လန်ရေပေါ့အဲ့ဒီကန္တတိုင်းမှာပါဝင်ခဲ့တဲ့အမျိုးသမီးဒုထေရဲ့အင်အားကိုဒီနေရာကနေလည်းပဲလေစာကြောင့်အရင်ဆုံးပြောချင်ပါတယ်ပေါ့နော်ကျမတို့က အဲ့ lambda အခုတိုက်နေကြတဲ့ဥစားကျွတ်တို့တော်လန်နေကြတဲ့ဇူရဲဟာက ကျွန်တော်တို့ဖိနှိပ်တာတွေမကြိုက်ဘူးအဲပြီးတော့မှကျွန်တော်တို့လွတ်လွတ်လပ်လပ်နေချင်တယ်ပြီးတော့မှတန်းတူညီမျှမှုကိုရချင်တယ်ခွဲခြားဆက်ဆံမှုတွေကိုမကြုံကျင်ဘူးဆိုတော့အခွင့်အရေးတွေနေနဲ့အဲ့လိုမျိုးလူအတိုက်အဝင်အဲ့လိုမျိုးနိုင်ငံကိုရဖို့အတွက်ကိုကျွန်တော်တို့ကတွန့်လန့်နေတာဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒီလိုမျိုးရဖို့အတွက်အခွင့်အရေးမှာဆိုရင်ကျွန်တော်တို့ကလူတိုင်းပါဝင်ဖို့အရေးကြီးတယ်အာဒီဟာဒီခုနားကလူမျိုးအအမျိုးသားတွေနေပဲဆိုင်နေအမျိုးသမီးတွေနေပဲဆိုင်နေတာမျိုးမဟုတ်ပဲねလူအားလုံးနေဆိုင်နေအရေးအခင်း ဖြစ်တယ်ပေါ့เนาะကျမတို့လူတစု damage မဟုတ်ရင်လဲပဲ gender တစ်ခုခုကိုခွဲခြားလိုက်တယ်ဆိုရင်ကျမတို့လိုချင်တဲ့နိုင်ငံရေးပန်းနိုင်ငံကရမှာမဟုတ်ဘူးအဲ့တော့အဲ့လိုမျိုးလိုချင်တဲ့နိုင်ငံရေးပန်းနိုင်ငံကိုရဖို့အတွက်ဆိုရင်ကျမတို့ရဲ့အခုလုံနေတဲ့တော်လန်ရေးကာလာမှာကိုဒဲကူပေါ့เนาะခွဲခြားဆက်စပ်မှုမရှိပဲနဲ့ကျမတို့တန်တူညီမျှရေးကိုထက်တွင်စဉ်းစားထားတဲ့အခင်းအကျင်းတွေကိုတိကျဖို့ရေးကြည့်တယ်နောက်နံပါတ်2ကကြတော့ အရင်တုန်းကပုံစံခွက်တွေတည်းကစဉ်းစားတဲ့ gender အတွေ့အကြုံတွေနဲ့ကျမတို့ကသတ်သွွားလို့မရဘူး။တော်လံကြီးပြီးမှဆိုပြီးတော့လည်းနောက်ဆုတ်ထားလို့မရဘူး။အခုတက်လက်စာတွေကိုတိဆောက်ပြီးတော့မှပဲကျမတို့ကတော်လံကြီးပြီးသွားရင်လည်းပဲတော်လံကြီးပြီးသွားပြီဆိုပြီးတော့မိမတွေကိုအနောက်ပြန်ဖယ်ထားလို့တခြားတော့ LGBT တွေကိုနောက်ဖယ်ထားလို့မရဘူးပေါ့နော်။တော်လံကြီးပြီးသွားရင်လည်းပဲဒီမှာပါဝင်နေတဲ့အခင်းအကျင်းတိဆောက်ရေးကာလမှ DNA တွေကိုစတ်သုံးရမှာဖြစ်တယ်။အဲ့ဒီအတွက်ဒီနေ့2024 AP ဆိုင်ရာအမျိုးသမီးများနေကနေပြီးတော့မှကျမတို့ဒီထက်ပို့ပြီးတော့ဗောနောအလုံးပါဝင်တဲ့လူအ тай ဝမ်တဲ့ညီမမျိုးရှိတဲ့လူအ тай ဝမ်ကိုတိဆောက်ကြပို့တော့အဲတိုက်တွန်းချင်ပါတယ်ဟုတ်ကျမတို့ရဲ့ဒီနေ့ဆင်းနွယ်ကိုတက်ရောက်ဆွေးနွေးခဲ့ကြတဲ့ကျမတို့ရဲ့ဧည့်သည်တော်တွေရောနားထောင်ပေးတဲ့ပြည်သက်တွေရောကျေးဇူးတင်ပါတယ်ကျမတို့ပြည်သက်တွေရဲ့ထင်မြင်ယူဆချက်တွေကိုလည်းဒုဒန်ရဲ့စာမျက်နှာမှာလွတ်လွတ်လပ်လပ်နဲ့ဝင်ရောက်ဆွေးနွေးရေးသားနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်